那个没出来的，要哪里不你要再看的，你是恁那一边家里啊哪里不？变个大片的这些地方，地么高点的这些地方家里啊，哎，俺们就去了个，哎，年轻人给咱们五十年代退休了，是哪边过来看家了嘛？哦，咦，好像是几年？啊，在兄弟嘛哩？啊，变个呢？哪里有气啊？没有。没得时间的个，慢慢慢说啦。对研究，大家来看嘛的个，现在是跟我们股票拿来不来说啦，也慢慢来理解。对吧？然后现在个版本没呢，大家来看嘛的个，现在没家去的股票没有拿来不来说哟。现在，你看你明年就灭吧。大家看到的，那说，大家那我看到，比如拿来打的，比如天上打的，比如天来输哟。那么现在比如，都是天上去过没得了的。现在被搞出来的，比如比如被搞出来的，比如就是。怎么的？哎，咱们现在搞来的来的输比如，那你第三的第五输比如，比如搞现在股，现在老阿伯，而且人家做表演的，对没？一些地啊，个地基沙古，白老地，哪来多比嘞？白老地，而且人家陆地来说，多少没地多，一些地啊，多少老在，而且人家没用来多，要么地啊，没用来多，哪来不会？哎，么的，偏偏他，是不是的？偏他哪来不会个？对吧？你那个啊，一些地啊，别说个。你妈的，干啥嘛？就为了讲啥子嘞？现在呢，做阿表妹是不是？哎呦，婆子嘛，就为了嘛，我们真牛的嘞呀！赚嘞，没追呢嘞！哎呦，得要比，这爸爸虽然牛的嘞，嘛刚才是跟我们那表的，刚才是跟我们那表的，再也那表的，再我一批表的，送那个，真牛的嘞！爸爸虽然那个没追呢嘞，哎呦。这里头个，就表面没把五六不行嘛，其他那个嘛，你有过来批八来了，其他那对就八来了，哎，那像没多少个没批来把五六，原来年轻的是比较少了耶，但我看过来是在像那种批八来了，对，给啥子批钱嘛，那来我们来找到五六，这里头个表面，那时候嘛，这里头个，哎，老说，说是对的，怎么办？对了嘛，现在啊，就现在啊，每天啊，那车是吧？哎，你那车干多少就这样吧？哎，你那车的讲，现在啊，我们爷妈在干干嘛？对个，这个老爷奥数嘛算了，爷数个 M 单机的我们家了 ，M 单机，现在啊，过来交费，现在啊，过来也还去那怎么着？现在啊，过来刚刚在火锅吃上那怎么着？现在没出去，你去。比如说，这个地库地上的车，对吗？后面那个现在那个，他每天来出去洗的，一样的啥？然后现在那个他看没土的，你妈那个嘛，把地的库洗的出去，送出去呀，不如外头。然后，但现在没房子了，都搞不着家，那肯定老便宜了。比如现在那个来听人家的哈，这个，他们来那的说，现在那个，那我们包五六千吧，那那么这阿里嘞，现在八百的票，哎，那多少买农村啊？当现在变这阿里嘞，现在八百票这阿里嘞嘛？那像 M 的 M D H 的，这边有来的，这边有个施工，这弄的那那那个那是，哦，你弄去就搞不了，你去咋了？但是这边有八百票，M 的 M D H
Cubo più terrato, capi? Andi e scima di sacari, di vero gatto, cazzo, non cazzo, se c'è c'è un mancanale, c'è un vero cazzo, io gatto. Però, me lo aveva un, c'è già era, però, perché c'è il suo giro. Però, mi senti che era, e gli ombra di ha più la vero, da cara con una, e gli ha video, di ne, la mia iscesia. E gli ma, mi senti che era, si da cu, api che so di, mi senti che era, si da ie, lutta muro, io ami solo, mo. Quelli di Tammuro, gli ultimi di Tammuro, siamo ingegnati, non c'è raro, un po' in maniera, c'è la gondia, dopo c'è adesso mi do, e me è dipende, c'è via e non mette un, la mettura è lontana, non so, si dà per le occupati che cure, e ne ho ciò messo in cane, no, non so, però è lontana. Era a cultura tutto quello che metto alla vice a cupo di 10 le haga i senti anzi da casa in tutte e un labbiro i senti haga i senti haga tutto a mire la sua senti haga davvero rupe che la parte in ne vado in come l'edo però i senti haga più raga io su ga da di mlo basi no? Da di mlo do basi ne su io i senti haga meglio ero di ha te ha più la ye Gombi, a gombi, da Cynthia Barbe, Cynthia, Cynthia, and then I kick him, and then I kick him. Hello, D, Cynthia, Pierce, Eddie, Girl, how they have the internet. Your mother and the video tonight for posing higher than your low, Cynthia, you have a whole wood room here. The Asola, Cynthia, the people, sir, Cynthia, by away my senior, she put a bubble with her. The video got the same guy, the one time I'm not found. The video back on the middle objective chinned it, which he knew the net of the never. At all, and for that, the same view the Karakama do him, the same guy, a boy in Jimu, Loma, yeah, Loma Michido, Dale, the same guy, Gale, Paranita, Nyai Lode, the Karakono, Nyai Lude, Nyai Kuni Pide, Nyai Api, the same guy, Simon Vima, Dalio. Yama, Dia, Horace, Ripatana, Tempide, Anisaro, Kanata, Horace, and that whole drum made up, Michio. Yosuga, Dadi, Loka, Yay, and Countess, and your Hochin, the Chitin, the Golo. That's so, any case I go. Any case I'm ma, the Vito Becaro, Nangay, the Madrine, the Madri Jama, the Karakama, the Shibare. Era già un debito becca di Besson, però è già un guittia, no? Ero, dicendo che di tempo, perché ero programmato, do un senso di giga, lui è energia pratica, io. Mia madre mi ama, dimo che si lo sa un cedro, ma se lì ha che non lo vesce. Gente, ci se ciao, ha che non è energia, ma molta, dimo che si è quel son di via. Da jump, Dosuka low below, ba a piano a lamb on Mishiba. Sitcha, ba a piano a lamb on Mishiba. The Karakamadriga, the Rosay and Madame, a piano a democracy, Samuel Chibi, my ba a piano lamb on Mishiba. And then the parties are at the Karen. Yup, that's so she know, ba a piano lamb on Mishiba. Celebi and Kuchin, they have celebi Chiba. They get up. Mishinaga, Sabato, that's a Sitaka, deny by Ocho is a phone, Minichamula answer you. Mayao, hello, Shinaha, Yaman, Yaman, and Yaman, Dari, Oko, Pepi, Mabe, hello, Shinaha. I mean, Yaman, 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 and I can do Naganda, Oko, Pelum, Yavli. Hello, hello, Mogas, and Jinet. Yaman, and Yama, the Karaka Madriga, through Minchin, Chandachin, huh? Hello, Minchin, our Chanda, answer. Kukuku, they said that Pogogu, Kubekale, Majai Bushra, your question. A Kusro, Yamananga, Nanganda, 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 Riga, Sitaka Narugo, Nien said, and Makanda Lotus, a group of Michio. I saw Sitaka Nam Town, Simon Sau, Selati, you are a Michula. Dima Michume, Homa Michume. Cleaning up, nay, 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 the car ain't had barbio, thin and a pin, thin and a pin, hello, shipper, be you, shipper, not a car, a couple of business, and shipper. Dinaha, I think I'm saying, do answer to you, the local Yamas or so, a mom, gentlemen, the guy, my god, local Yamas, a piano, a teacher,
ပါလဲဆိုတော့တကကြီးမဲအောင်လိုက်ကဒါနာတင်းမှုရှင်နိုင်ငံတော်သစ္စာဖောင်းမှုပြုမိပြီရှင်အဲ့တော့သူကနိုင်ငံတော်သစ္စာဖောင်းမှုပြုတာအရှင်ပြားကအရှင်ပြားမြန်မာနိုင်ငံမှာအကြီးဆုံးအမှုဒီထက်ပိုကြီးတဲ့အမှုမရှိတော့ဒီအမှုအတွက်ဒံတမျိုးတည်းပဲရှိပါတယ်ရှင်ပြားဒေဒံဆိုတာရှိပါတယ်အဲ့တော့တကကြီးမဲအောင်လိုက်ကအခုဒီအလုပ်ကိုရမယ်ဆိုလို့ရှိရင်တကကြီးဝင်းမြဲဆိုတာဟုတ်ပါဒကာကြီးဦးမင်းကဟိုသမတာပေါ့နော်သမတာကဒကာကြီးမဲအောင်ဘယ်လိုခွင့်လို့ပြီးနိုင်လို့အဲ့အဖြစ်နဲ့ချစ်ရှိပါတော့သူကရပ်ပြီးဟုတ်ပြီငါကမှားတယ် sorry ဘောဆိုပြီးတော့ခွင့်လို့ပြီးချစ်ရှိနိုင်ပါဒကာကြီးမဲအောင်ဟိုင်းကမရဘူးဆိုလို့ရှိရင်အဲ့လိုခွင့်လို့ပြီးမယ်ဆိုတာဖြစ်နိုင်ချင်နဲတော့ပြောအောင်ဆန်းစုကြည်မှလောကဒီနိုင်ငံတော်သစ္စာပေါင်းမှုအပြည့်မှမရှိပါအဲ့တော့ဆယ်တီလုံးမယ်ဆိုတာဘာတက်တာလို့ပါတာလောဘဆိုးရင်းစရာမရှိပါဘူး။ဒါအောင်ဆန်းစုကြည်ကလည်းလွန်လာတဲ့အခါမှာဦးဇင်းကပြစ်တယ်။မြန်မာနိုင်ငံမှာငြင်းချမှုတက်လာတယ်၊စစ်ပွဲတွေညှော်လာတယ်၊ပိုက်ဆံကိစ္စကောင်းလာတယ်၊ဘန်ဒိုင်တို့ဒီကြက်တံပိုးတွေကြက်တံပိုးတက်လာတယ်၊တကရကမှာဒီမှာပူပူချမ်းသာတယ်ကားတွေဦးဇင်းကနိုင်ငံခြားသားတွေလာပြီးတော့အရင်တော့ကမတွေ့ဘူးတဲ့ကားတွေမြန်မာနိုင်ငံမှာတွေ့ဖြစ်တယ်အမှန်တန်ချမ်းသာသွားအစင်းပြေးသွားဤလန်တွေရာသွားတယ်စီကံတွေရာပြတ်သွားတယ်ဒီရပါအခုဒကာကြီးမဲအောင်ဟိုင်းကအာနာတင်ပြီးသိမ့်ပြီးတော့ပြောင်းပြင်ဖြစ်တယ်ဆောဒကာကမာဒရီကဆင်းရဲသွားပြတ်တဘိုးကညော့သွားအဲဒကာကအင်းတွေထဲကိုစစ်သားတွေလာပြီးတော့လူတွေကိုတားကြွားရမှာလူတွေကိုဒီတိုင်းရီရှုပြန်။ဘုံကြီးချောင်းပဲမှာရဟန်းလေးကိုလာပြီးတော့တတ်ကြ။ဘုံကြီးချောင်းတွေပေါ်မှာဘုံတွေချ။ဒါဒီတာကတော့အဆင်ပြေတယ်။ဇေနီဘုနိုးတွေချာမှာတင်းနှံ့နေပြေးကြ။ဒါကောင်းစစ်ပြတ်ကလည်းလို့ဆင်းရဲကြပါဘူး။ပြောအောင်ဆန်းစုကြည်လို့တဲ့အခါမှာမြန်မာနိုင်ငံကိုကူညီပေးမဲ့အပြင်းကနေ organization တွေတာပြီးတော့ဆင်းရဲတဲ့လူတွေကိုစားစရာပေးမယ်ဝါစရာပေးမယ်ဆိုရင်ကျောင်းအောင်ဆန်းစုကြည်ကထိတ်ခေါ်တဲ့သူတို့ကလည်းပြေးတယ်တကယ်မှန်ချမ်းပါအခုဆိုတော့တကယ်မှတော့အောင်ဆန်းစုကြည်ကဒါလို့ခွင့်ပြုနေရအခုဆိုတော့အရှင်ရတမတော်ကတမောဒီစစ်တကသူတို့ကဤပါကလာပြီးတော့ဆင်းရဲသားတွေကိုခုနဟိုဒိုင်းဘယ်လိုမုန်တိုင်းနော်မဲဆွမ်းမုန်တိုင်းပါဟုတ်တယ်မုန်တိုင်းတယ်နာမည်ရောမောခမောခမောခအခုမောခမုန်တိုင်းရှိမုန်တိုင်းရှိတယ်အဲ့တော့မုန်းတဲ့မုန်းကမုန်းတိုင်းရှိတော့ဒကာကမာဒီရဲ့အင်ဂျီသူရဲ့ PC တွေအလုံးတွေပြည့်စည်သွားမရှိတော့လူတွေလည်းနေသွားတာအဲ့တော့အဲ့ဒီမှာနိုင်ငံချမှာအစုံလူတွေကလာပြီးတော့ပါရိသတ်လူတွေကလာပြီးတော့ဒီဒကာကမာဒီသူတို့ကလူချင်းအဲ့တော့ဘယ်သူကတာဒေါ်စုကတာလားထောင်းချထားတဲ့ဒေါ်စုကတာလားဒါလားလူစုကမတားဘူးပြအနေရိကတာလားအနေရိကလည်းမတားဘူးပြစစ်တက်ကတာအဲ့ဒါပထမကြိမ်မဟုတ်ဘူးလေဟိုရင်တော့ကနာကိတ်ရှိတော့ကလည်းဘသူကတားလဲဒေါ်စုကတားလားနော်အဲ့ဒီတော့ကတော့အင်းဘယ်လိုအင်းမှထောင်းကြရဲကိုခုဟောဆိုရက်စတော့အင်းထောင်းကြအင်းအကျေကျုပ်အကျေကျုပ်အင်းမှထောင်းကြရဲလေအဲ့ဒီအခါမှာလေအပြီးပါပါကအခုအညီတွေကိုဇာတာဘယ်သူလဲစစ်တပ်ကဘက်ကဒါကြောင့်ဒီလေးမှုကတွေ့တဲ့အမြင်နဲ့အမြင်စစ်တပ်ကတက်တူတော့ပြတယ်ငါတို့ရှိတဲ့ဆိုရင်တင်းတို့ကောင်းဆင်းရမှာလို့စစ်တပ်ကအမြင်ပြအမဒါအောင်စီယာအောင်စီယာကောင်းတာကစစ်တပ်စီပြီးပါကလူတွေကလာပြီးတော့ငင်းချမ်းရေးစီးနေတယ်ဆိုတော့ငင်းချမ်းရေးဆွေးနေလာပြီးတော့စစ်တပ်ကလည်းအဆုံးကိုယ်ကပြတိပြေအဒီနေမှာတဲ့အဒီနေမှာတဲ့လူတွေကိုမြှုပ်ပြလိုက်လူတွေကိုတတ်ပြလိုက်အားလုံးဆက်ကောင်းသူကဒီစစ်တပ်ကသူကဟာတလုံးစလို့လုံးစလို့ပဲနော်ဟုတ်ပါစစ်တပ်ကဟာတလုံးစလို့ပဲပြီးတော့ Christmas Day ပဲ Christmas Day မှာခရစ်ယာန်မြှုပ်ပြလိုက်သူကအဲ့ဒီခရစ်ယာန်တွေရဲ့လူကြီးနဲ့သူကကိန်းမောက်ခွဲတယ်ဟုတ်ပြီးတော့နယ်မြေမှာခရီးတွေကိုမြှုပ်ပြလိုက်တပ်ပြလိုက်အရာကအရှင်ပြစစ်တပ်ကပဲလို့လားဒါဒေါ်စုကခမလို့ဖြစ်နေဒါကြောင့်ဒေါ်စုကအလုပ်ကိုရပ်ပါစေဆိုတာပြောချင်းချင်းအ
အရှင်တရားနဲ့ဘူးမှမတွေ့ချင်တော့ဘူးဆိုတော့အရှင်တရားကဒီဟာမသိဘူးဆိုတာလည်းသူတို့နားမလည်ဘူးအရှင်ပြတာအဟောပိတိလာလို့သူတို့ချင်းတယ်ဒါပေမဲ့မသိဘူးပေါ့ဒါနဲ့ဒီလိုလည်းနားလေအရှင်ပြလည်းဒီပဿနာအားထုတ်တယ်ဘုနာတရားပြရတယ်ပရိတ်တွေစဉ်းစားတာဒီဟာတွေပဲသိမယ်ပေါ့ဒါပေမဲ့ဒါပေမဲ့အရှင်ပြလည်းဒီကိစ္စတွေအမှန်တန်တည်ထားမှာပေါ့နော်နိုင်နိုင်ရေးမှပြောရောက်ကလာပြီးတော့အရှင်ပြအမှန်တန်ရှင်းရှင်းလင်းလင်းပြောမှရမှာစိတ္တကိုလုံးဝအာမပြီးဘူးလို့အဲ့လိုအရှင်ပြပြောမှပဲအစင်ပြေအရှင်ပြအဲ့လိုမပြောရဘူးဆိုလို့ရှိရင်အရှင်ပြကအားပေးတယ်လို့အဲ့နဲ့အရင်ပဲထွက်သွားဆုံးခေါ်အဲ့လိုမပြောဘူးဆိုရင်ဒီစိတ္တကိုလုံးဝအာမပြီးဘူးဆိုတော့အစင်ပြသွားပြီဒါအရှင်ပြအနေနဲ့စိတ္တကိုအားပေးရတာမဟုတ်ဘူးလေအားပေးရမလားအာမပြေရဘူးနော်ယဟန်တွေကဒီပါတီကိုဘာလို့အားပြရလဲဆိုတာဘယ်သူမှမပြောဘူးဘယ်သူမှလည်းစိတ်မဆိုးဘူးအဓိကတော့ဒေါ်စုကဒါလည်းမလို့ဘောရပါစီနေချင်တော့ချင်းရအောင်ချင်းချင်းအဲ့ဒါတော့အကုန်လုံးသွားပြီအဲ့ဒါတော့အကုန်လုံးပြီးသွားပြီဒါတော့အမှန်တရားအရှိအခုဖြစ်ခဲ့ဒါဆိုအရှင်ပြတို့တပည့်တော်ဒီမှာဇာတာလေးတွေပြင်ထားပါနော်ဇာတာတွေမှာအခုဒီဂျူလိုက်တာမှာမိရှူရတာအရှင်ပြရလက်ပြီးသွားပြီပေါ့နော်မိရှူရတော့ပါတော့ဉာဏ်ရှိပါဒါပေမဲ့အရှင်ပြရကမတိလောက်တဲ့ပေးဆောင်မှာဒီ National Unity Government မြန်မာပေါ်ကအန်ယူဂျီပဲခေါ်တာမဟုတ် National Unity Government မြန်မာတော့အမျိုးသားညီညွတ်ရေးအမျိုးသားညီညွတ်ရေးဆိုတာပေါ်ကြီးပေါ့အဲ့တော့ဒီနေရာမှာသူကဒီမှာခရီးမိရှူတယ်ဆိုတာတော့ပါလို့ရှိတယ်ဒါပေမဲ့ဒီလိုတော့အဓိကပြောချင်တာက NLP ကစီးရီးယားကစီးရီးယားကနှုတ်ပဲဒီမိုကရေစီဆောင်ရွက်ချက်ဒီမိုကရေစီဆောင်ရွက်ချက်တွေညံမှာ road map ဖြစ်ပါသူစင်းရဲ့အတန်တော်ကြားလို့ရပါတယ်ကြားပါညံစီးရီးယားအဲ့တော့အချင်းကညံမှာဒါစီးရီးယားတွေပြောလို့ပါအချင်းပြမှာဒီမှာ road map ဖြစ်ပါဒါကအမျိုးသားညီညွတ်ရေးဘလို့ဆိုရဆိုရအမျိုးသားညီမအစိုးရမှာသူရဲ့ road map ဖြစ်ပါဒါဆိုတော့ပထမပါးလေးလုံးရင်ကောင်းမလဲပြီးတော့ပါးလေးလုံးရင်ကောင်းမလဲဒါဆိုမြန်မာနိုင်ငံမှာဒီကရကမလေးကိုစစ်တပ်ကမတတ်တော့ဘူးဆိုတော့လေညီချင်းချင်းရမယ်ဆိုရင်ညီချင်းကြီး land ပေါ့နော်ဒီညီချင်းကြီး land ပေါ်မှာဘယ်လိုကောင်းမလဲအခုဒီတော့မှာချင်းလန်းစင်နေမှရှိပါလေအခုနံပါတ်4ရောက်ပြီဒါကတော့တကယ်လုပ်တဲ့အတွက်နော်ဒီချင်းလန်းရှိချက်အကုန်ကြည့်တော့ပါပြီအခုနံပါတ်4ရောက်အဓိကတော့ပြန်ရှင်းလိုက်ကဒီမှာ NLD ကစီးရီးယားကနှုတ်အောင်မပြည့်စုံပါဘူး။ကျန်တဲ့ဟာတော့ independent တို့ ethnic တို့လေဟို minority မြန်မာတို့တော့ဟောပါတီအသေးသေးလေးတွေပဲဟိုတိုင်းသားဥစားတွေတိုင်းသားပါတီတို့တိုင်းသားပါတီတို့အဲ့ဒါဒါကတရားရဲကနှုတ်အဲ့တော့အဲ့ဒီတရားရဲကနှုတ်ထဲမှာ NLD ကစီးရီးယားကနှုတ်ဖြစ်နေတယ်။ဒါပေမဲ့ NLD ကတိအရှိတယ်ဆိုတာဒီပြည်သားတွေအားတော့ရှိပါတယ်เนาะဒါပေမဲ့လုံဆောင်ချင်းတွေမှာတော့သူကအားစင်ပြီးရတယ်နောက်ပဲရှိတယ်တို့ပေါ့ဒါကြောင့်ဒီဗီဒီယိုက order က NLP ရဲ့ SPA ဆိုပြီးတော့အဲ့လိုမျိုးပြောလို့ဖြစ်ပါတယ်တော်တော်လုံးမဟုတ်ဘူးပေါ့ SPA မင်းဒါစတက်ကပြောရတယ်စတက်ကပြောရတာ NLP ရဲ့ SPA မဟုတ်ဘူးလေဒါမြန်မာနိုင်ငံသူနိုင်ငံသားရဲ့ဆန္ဒအဲ့လိုပြောမှာမဟုတ်ဘူးတို့ပေါ့မြန်မာနိုင်ငံသူနိုင်ငံသားရဲ့ဆန္ဒကဒီမှုကိုရှိလို့အဲ့တော့ NLD ကအဲ့ဒီနေရာမှာအနိုင်ငယ်ပါ NLD ကိုဖျက်လိုက်မယ်ဆိုတော့ဘာမှမပေါ်ဘူးအဲ့တော့သူဒီနေရာမှာဒါဒီနေရာဩစတြေးလျမှာ NUG ကိုသူအပိတော့ပြောချင်တာကဖြစ်ဖြစ်ဖြစ်ချင်း NUG ကတကယ်ကြီးတကယ်ကြီးကအားရပြီးတော့တကယ်ကြီးကအပိပိဆိုင်ရာသူကလက်ခံတော့တယ်အဲ့ဒီမှာစစ်တပ်ကလည်းချောင်းသွားမှာဒါတော့အချိန်နည်းနည်းတော့ပြည့်ရဘူးဒီမှာဒီလောက်ပေါ်မှာမြေချင်းလေးလမ်းပေါ်မှာဆရာသူများတို့ရောဒီမှာမြန်မာလိုရှိပါနိုင်ငံ့ဘယ်လိုလဲနိုင်ငံ့လေဆိုရင်တော့ဟာအခုလိုရမ်းများတယ်နေတဲ့သူရှုံးမှ၅နိုင်ငံဆိုတာမျိုးကြတော့တရားတော်ရရှိရင်လည်းရှုံးတဲ့လူကရွေးချယ်ရတယ်။နိုင်ငံတွေကအခုလိုကြည့်ထိုက်လိုက်တယ်။ယူလိုက်တဲ့အတွက်ကိုလည်းထားထပ်ပြီးတော့အချင်းချင်းနဲ့တက်ကြအောင်။ဒီ
တော်နိုင်ရင်လုပ်တယ်ဆိုတဲ့နေရာမှာတယောက်တစ်ပေါက်ဘူးအမှုရောကြားလာတာကအမိငနာခံတတ်ဘူးအခုတော်နိုင်ရင်လုပ်တဲ့ PDF တွေဆိုရင်ဟိုပေါ့သူကစင်ကြီးတွေရောက်ပြီဆိုရင်ပြောတာတွေကိုနားမထောင်တော့ဘူးအရင်ဟိုမခံရတဲ့စိတ်တွေပြင်းပြပြီးတော့ဟိုရောက်ရှောက်ပေါ့တခါရဲ့ဟိုအနိုင်တက်ဖို့ပဲကျူသာကြတယ်ဆိုတာမျိုးထိရခက်ခဲတာအဲ့ဒါလို့ဒီလေကြားတယ်ပေါ့အဲ့ဒါတပ်ဖို့မကြည့်နဲ့နော်အဲ့ဒါစစ်သားတိုင်းမှာမှန်ပါတယ်ဗျအဲ့ဒါမျိုးဒီအားနည်းချက်တွေလည်းရှိတာပေါ့ပြီးတော့တရားတစ်ခွဲ့အခွဲ့တွေလည်းမျိုးမျိုးခွဲနေကြတာပေါ့အဲ့ဒါကြတော့ဒီဟာကိုတကယ်ရက်နဲ့နဲ့နိုင်ယူပြီးတော့မှအပြစ်တိုက်လိုက်တယ်ဆိုရင်တော့မှဒီဇနိုင်းကြီးကပြီးမသွားပဲနဲ့အချင်းချင်းပြန်ပြီးတော့တိုက်လို့ပဲပြဿနာလည်းလာအောင်ပါပေါ့ဒီတော့ဒီဟာဒီလိုဖြစ်သွားဖို့အတွက်အပိအမြောက်လောပါမယ်ဆိုရင်နည်းတဲ့အမှုတွေမဟုတ်ဘူးအဓိကတော့မြန်မာနိုင်ငံသားတွေပဲအဓိကအားပေးကြတယ်အားပေးတာရှင်ရဲ့ဒီလိုရှင်းရယ်တကယ်တော့ပထမအာဖြင့်ဒီလူပြည်သားတွေကငြင်းချမ်းချမ်းဆန္ဒပြမတာဘူးလက်နဲ့မကိုင်းဘူးတင်းနာမှမကိုင်းဘူးအဲ့ဒီမှာတော့မြန်မာပြည်သူပြည်သားတွေကငြင်းချမ်းချမ်းဆန္ဒပြတဲ့အခါမှာဘယ်သူကလာပြီးတော့တင်ရကိုခိုင်းတာစစ်တပ်ကဒါတော့စင်လာရပါဒါရဖြစ်နေကြပါလေဒီရောဆန္ဒပြတယ်ဒီဟာတော့ဒါအရှင်ပြခုခုနအကြံပေးနေတယ်စန္ဒနီးချင်းနဲ့ပြမပြတော့ဘူးဆိုတာအရှင်ပြခုနအကြံပေးနေတယ်အဲ့တော့အဲ့ဒီဟာကိုကျွန်တော်တို့လို့ရှိနေပြောဖြစ်အောင်အဲ့တော့စန္ဒကိုငင်းချမ်းချမ်းပြားတဲ့ဒီလူဒီသားတွေကိုစစ်တပ်ကလာပြီးတော့တင်ရပေးနေတတ်ဖြတ်လိုက်တဲ့အခါမှာဒီလူပြည်သားတွေမှာဒီလိုစမ်းစမ်းဘယ်လိုလုပ်ရင်တော့မလဲအဲ့တော့ဒီလူပြည်သားတွေမှာနေရာနှမျိုးရှိပါတယ်နော်မြေတမ်းမြေလမ်းနဲ့ဘယ်ကြောင်လဲအနောက်နိုင်ငံမြန်မာဘာပဲဖြစ်ကြနော်အမောအမြေတမ်းတော့မြေတမ်းမဟုတ်မြေလမ်းလို့ပြောရမလားအဲ့တော့မြေတမ်းမြေလမ်းနဲ့မြေတမ်းမဟုတ်မြေလမ်းဆိုတာလက်ခုအောင်သူတို့ကစူးစမ်းကြည့်ပါတယ်ဘယ်လိုပဲရှိရှိစူးစမ်းအခုရှင်ရမြေတာမီလန်ဆိုရှိပါတယ်အန်တောင်းရင်လေမြေတာမီလန်ဒီတာနေရာဆိုတာဘယ်လိုလုပ်လဲဆိုတော့စစ်သားတွေကိုဒီဘယ်လိုလဲအရင်မှာပါတယ်မြေတာမီလန်မှာတော့အများကြီးပြင်ပြထားတယ်စစ်သားတွေကိုသူ့တို့ကဟော defect လေသူ့တို့ရဲ့တာဟောစစ်ဝါတာမှာထွက်ခွာပြီးတော့ဆက်ခွာပြီးတော့ EDF တွေနဲ့ပေါင်းဖို့အစီအစဉ်အဲ့တော့ဒီ the CCB ဒီနေ့ချစ်ရှိပါဘီဒူရေခွင့် project လို့ခေါ်ပါအဲ့ဒီဘီဒူရေခွင့် project မှာဘာပြထားလဲဆိုတော့ PDF မှာစီကပဲရှိတယ်ဘီဒူပီလာတွေကိုမတောက်ဘူးဘီဒူပီလာတွေကိုလည်းအားပေးမယ်ကောက်ခွက်ပေးမယ်ပြီးတော့ကိုယ်ကလည်းကောင်းကောင်းမွန်မွန်စေရရှိမယ်သတိချချချင်းချင်းအားထုတ်မယ်ပြီးတော့အားလုံးအချင်းချင်းမြေတားထားအဲ့ဒါကဘီဒီစစ်သားမှဒီကိစ္စလုံးဖြစ်ပါစစ်သားမှာဆိုပြီးတော့ဘောချုံဘောချုံအတွက်ကျန်တဲ့စစ်သားတွေကဂျူးလို့ဖြစ်တယ်။ဂျူးလို့လည်းဖြစ်လိုက်ပြီးတော့အဲဒီဂျူးတွေမှာမရှိတဲ့အခါတောင်သူကဘောချုံတွေကိုခေါ်ပေးရတယ်။အဲတအားဆင်းရဲ့စစ်သားမှာတအားဆင်းရဲ့။အဲ့တော့ရှင်ပြဒီမှာရွေးထားတာကစစ်သားမှာသူ့ရဲ့စစ်သားတွေကဒီလူရင်းခွင့် project အနေနဲ့သူတို့ PDF ဖန်ဝင်လိုက်ပြီးတော့စစ်သားမှာဘယ်လိုမှမကြမ်းတော့တဲ့အခါမှာဟဲ့ပြုတ်ကြဘယ်လိုမှသားစီအောင်လို့ဘာမှကိုစီအောင်လို့ဖောက်ပြန်စီရတော့လင်းပြောစီရတော့အရေးတောက်ကြဘာမှမလုပ်ဘူးတခါတည်းစစ်သားတွေကိုအကြောင်းဖိဆက်နေတဲ့ချက်ပြောကြရောပရိုပီဗီအနေပေါင်းလိုက်ပြီးတော့အစဉ်ပြေသွားအဲလိုဆိုရင်တခါဂျီမန်အောင်မရဲ့စစ်တပ်ကသူ့ဘွယ်သွားပြီးတော့မိုက်ပါဘယ်လိုမှမသာဘူးဒါကဘုဒ္ဓဘာသာကြီးအရှင်ပြဘုဒ္ဓဘာသာမှာဆိုတော့ဘယ်လိုစားပြီးမှခဏခဏတွေ့ရတယ်ဒီအမေကြီးတွေကတက်ခိုက်တဲ့အခါမှာဘယ်သူမှမသတ်ပဲနဲ့ဘယ်သူမှမသိတဲ့နဲ့ဒီလိုမျိုးမိလိုက်နေစင်စားပြတယ်။အာမြန်မာနိုင်ငံမှာဆိုတော့ဒီဟာလဲကြိုးစားထားပါလေ။ဒါပေမဲ့ဒီလူဒီသားတွေကအဲ့ဒီဟာပြီးမှခံတယ်။ပြီးမှခံ။အော်ပြီးမှခံမှာဆိုတော့အခုဒီဟာနည်းနည်းကြတာမဟုတ်ဘူး။ဒါအခုမှ160လောက်ရှိပြီ။အဲ့တော့60ကျော်လဲနော်။80လောက်ရှိနေပြီ။60အဲ့တော့ဒီအများကြီးရှိနေပြီ။အဲ့တော့ဆိုတော့စစ်တပ်ကဒီနေ့လို့ချင်ရကိုဒီနေ့လို့ချင်ဒီနေ့စင်စားပြည်ဟောင်းနေစတဲ့ဒါမဲ့တခါမှမအောင်ဘူးဆိုးရွာလာတာရှိတယ်။အဲဒါကြောင့်ဒီလူပြည်သားတွေက
ဒီကကန်တီပါအမြင်နဲ့ကန်တီလေးတွေနည်းနည်းတော့ရောသွားပြီးတော့သူတို့က PDF တွေဖွက်ပါဒါသူတို့ကိုယ်တိုင်ဖွက်တာ NLD မှာဖွက်ထားတာရှိတယ်ဆိုတော့ဒါပေမဲ့မကြအောင်ရှင်းနိုင်ရှင်းချင်ရှိတယ်ဒါပေမဲ့အတိတ်ကတော့သူကကိုယ်တိုင်ဖွက်သွား NLD ကဘာလုပ်လဲဆိုတော့ NUG က NLD ကို NUG က NLD ဘာမှမလုပ် NLD ကစရိယာကိန်းတို့ပဲလို့ဒါပေမဲ့ NUG ကသူတို့ကဘာလုပ်ဆိုတော့သူမြန်မာနိုင်ငံမှာရှိတဲ့စီကံစီကံမှာမရှိခဲ့တဲ့အခုတဖြစ်ဖြစ်ချင်းရှိနေတာပဲဒီ PDF အပွဲလေးတွေကိုကိုပတ်ကိုပွဲဖြစ်ပေါ်တဲ့အပွဲလေးတွေကိုသူတို့ကစီကံရှိအောင်ပြောသင်ပေးတယ်။ဒါဆိုသူတို့ဘောချိုးပြီးစီစဉ်ပေးတယ်၊နီလိုင်းပြီးစီစဉ်ပေးတယ်အဲ့လိုဆိုရင်သူတို့မှာစီကံရှိစီကံရှိတယ်၊မြစ်တာရှိတယ်၊နီလိုင်းရှိတယ်အဲ့လိုဆိုစစ်တပ်ကစစ်သားတွေကရော PDF မှာဆိုရင် copy စီစဉ်ပေး။ copyCopy program ဒါပါဝါကြားလဲဆိုတော့သူက PDF ထဲမှာနော်ခုနမနစ်ကတပည့်တော်ဖြစ်တဲ့ဒါသေဝေဟောတကယ်တကယ်ဟုတ်တယ်ဘယ်ပြန်ဒီလေးဖြစ်တယ်ဟုတ်တော့ပါတယ်အဲ့တော့အာဒီရှင်းပြအာဒီစစ်တပ်ကလူတွေကိုမကားကွဲတော့ဒါကြောင့်တခုတွေလာနေစင်လူဆိုးတွေလာနေစင်ကားကွဲပြည်လူမှဖြစ်တော့ကပ္ပတိနဲ့စစ်သားမှမရှိတော့ PDF ကအခုကပ္ပွဲပြရအခုမြန်မာနိုင်ငံမှာဒီ PDF တွေကြောင့်လူတွေကနည်းနည်းလေးလုံလုံချုံချုံခန်းစားချင်းနေလေးနဲ့ခန်းစားချင်းလေးနဲ့နေလို့ရတော့နော်ဒီ PDF ရဲ့အကျိုးတော့ရှိပါလားနော်ပုံကောင်းအောင်လုပ်ရင်တော့ဘယ်သူမှစုပြလို့ရတယ်ဒါပုံကောင်းအောင်လုပ်ရမှာမရှိအောင်မရှိတော့တဲ့ဆွေးရမှာမရှိပါဘူးပြည်နော်အမြင်နဲ့ပုံကောင်းအောင်လုပ်လို့ဒါမှတော့အောင်ဆန်းစုကြည်ကအခုထောင်းကြနေတော့သူ့ဘက်ကလည်းဒီဟာတွေဖြစ်ရှင်းပြီးလို့ညင်အောင်နော် NLD ကိုလည်းဒီစစ်တပ်ကလုံပြီးချင်းလုံပြီးခွင့်မပြီးချင်းဆိုရင်သူတို့ကလည်းလုံပြီးလို့မပြရအောင်တခြားပါတီတွေကနော်ဒီမိုကရေစီပါတီတွေကလည်းအခုဘာမှလုံပြီးလို့မပြရအောင်အဲဒါကြောင့်ဒီစစ်တပ်ရဲ့ပြဿနာဖြစ်နေအဲ့တော့စစ်တပ်မှာဒီလိုလိုပဲကဘာလို့တင်လဲဆိုတော့ပထမအဖြစ်စစ်တပ်ကရပ်ပါစေဆိုပြီးတော့ဒီလိုရဟန်းတွေနေဟိုရစစ်တပ်ကရပ်ပါစေစစ်တပ်ကမလုပ်ပါစေနဲ့စစ်တပ်ကဟို barracks မြန်မာလို barracks လေမြန်မာလို call စစ်တပ်ကစစ်စနစ်စစ်တပ်ရနေတဲ့အဆောင်ဘာရဲ့စစ်တမ်းရပေါ့စစ်တမ်းရဆိုစစ်သားနေတဲ့အဆောင်စစ်တမ်းရဟိုစတယ်လို့ပေါ့စစ်တမ်းရဒီထဲကိုကြံ့ကြပါဆိုပြီးတော့အစိုးရအဆောင်အောင်ပြည်မှာထွက်ခွာပါဆိုပြီးတော့နော်အဲ့ဒါတပည့်တို့ဘယ်ကံဖို့ရလဲမဆလို့သူတို့ကဒီလောင်ဆန်းစုကြီးရဲ့အဖြစ်ပြောလို့ဘူးလဲဘဂျိုအောင်ဆန်းဘဂျိုအောင်ဆန်းအဲ့တော့ဘောချအောင်ဆန်းကဘာလို့ဆုံးဖြတ်ထားလဲဆိုပြီးတော့စစ်တပ်ကအစွန်းရမှာပါအလုံးမှမရှိဘူးလို့တတိချာချာဆုံးဖြတ်ထားနိုင်ငံဘောချအောင်ဆန်းကဒါမြန်မာရေးမြန်မာနိုင်ငံရဲ့လိုလိုက်ရေးလုပ်ပြီးတဲ့နေဖာသာလိုလိုက်ရေးလုပ်ပြီးတဲ့ဖာဖာအဖြစ်ဖြစ်နေတယ်အဲ့တော့သူ့ကိုယ်တိုင်ကဘောချောင်းတော့ဘောချောင်းတော့ဘောချုံဆုံးဖြတ်ထားတာစစ်တပ်ကဘာမှမဒီအစိုးရအဆောင်တွေမှာဘာမှမရှိဘူးလို့တတိချာချာဆုံးဖြတ်တာဒါကြောင့်ရရတာကစစ်တပ်ကပဲရရတော်အောင်ဆန်းစုကြည်ကစစ်တပ်လားမဟုတ်ဘူးနော်သူကစစ်တပ်မှာမဟုတ်တာသူကနိုင်ငံရေးတမဒီမိုကရေစီတမသူကလည်းပြီးပါမှာလည်းတတိချာချာကထားနိုင်ငံရေးကိစ္စလေစီရေးကိစ္စလေမလိလာဒါကြောင့်နိုင်ငံရေးတမကနိုင်ငံရေးလုပ်ရင်စစ်သားကစီကြီးလုံးမယ်ဆိုရင်ပုံမကောင်းဘူးလားပေါ့စီရဘယ်လိုဖြစ်ကောင်းတာပေါ့တဲ့ကြားလားဒီလိုလေအဲ့လိုဖြစ်အောင်ရှင်းပြရမယ်ဒီလိုပြောရုံနဲ့ရမယ်ဆိုရင်ရနိုင်မှာပေါ့မရလို့လေဒီလိုဝင်ပြီးတော့ဖူးပြင်ပေးရမယ်အဲ့လိုမျိုးလေပြောနားလေလားဟိုအပြောလွယ်လုတ်ခက်တယ်ဒါကြောင့်ဒီလိုမေတစ်ခုလေးပါခင်ဗျာအောင်ပါတယ်အာဒီလိုလေဆိုတော့အဓိကပြည်သူတွေကဆရာဘုရားကဥတည်မှုကိုတွတ်တွေးပြီးတော့နိုင်ငံမှုမလုပ်ဘူးတွန်ဆန်းကြီးကိုနိုင်ငံမှုမလုပ်ဘူးတားတယ်လို့ပြောတာပါနော်သူတို့ပြောကြတာပါတကယ်လို့သူတို့ရဲ့အမြင်ကတကယ်လို့ပြောရင်သူတို့စစ်တပ်ကိုလည်းပြန်ပြောပေးပါစစ်တပ်ကိုလည်းပြောပေးဟာလာဒီလိုပေါ့နော်ရှင်ဘုရားတော့ဘာပြောဆရာတော်ကဒါငင်းငင်းကြီးတို့ပြောနေတယ်ဥတည်ချက်ကဒါပေမဲ့စစ်တပ်ကိုလည်းပြောခဲ့လိုက်
တကယ်လို့လူတွေကပြည်သူတွေကဆရာတော်ဘုရားပေါ်မှာဒီလောက်ဒီအမြင်ဆောင်မှာမဟုတ်ဘူးလို့ထင်တယ်။တဘောတော့ပြောကြည့်နေတာနှစ်ဖက်ကိုမျှပြောသွားတဲ့သဘောပဲပေါ့နော်။ဒါပါပဲ။ပြီးတော့ရှင်ပြန်နားလည်ပြီလား။ရှင်ပြန်ဒေါ်စုမလို့ပါစေမလို့တော့ပါစေနဲ့ပြောရမယ်။စီတက်ကမလို့ပါစေနဲ့လို့ရှင်ပြန်မပြောမိခဲ့ဘူး။ဆက်ပြောရမှာပါလေ။အဲ့မဲ့ဟောပါတော့လူကိုပြောတာနဲ့စစ်သားကိုပြောတာနဲ့မတူဘူးလေစစ်သားကျတော့သူကစီးကံလိုက်နာတာပေါ့နော်ဟိုနေခြင်းလူနေဟိုပြောနေတာတွေပြောလို့ရင်သူတို့ကယာလူပြုတ်သွားမှာလေအဲ့လိုလဲရှိတာပေါ့နော်ပြီးတော့ပြည့်တယ်ဆိုလဲဒီလိုဒီလိုပြည့်လို့မရဘူးအဲ့တော့ဖမ်းလို့မရဘူးဒါဘုန်းကြီးချင်းတို့ဒီမှာမီဒီယာကြီးနဲ့တွေ့လို့ရသူတို့ကအဲ့လိုလဲဆိုရင်တော့မတွေ့ဘူးအများကိုချပြမယ်ဆိုရင်အများကိုချပြတဲ့ဥစ္စာမျိုးကတမျိုးပေါ့။ဒီလိုရင်းနေလို့လို့အရာရှိနေတယ်ပေါ့နော်။လူကြီးတွေနဲ့တွေ့တဲ့အခါကျတော့တရနှစ်ယောက်သုံးယောက်သူတို့ဘက်ကလည်းတကူတယ်ပဲ။တခြားလူတော့မပေါ့။မိတို့ဘက်ကလည်းနှစ်ဦးသုံးဦးတော့ပဲ။ပြီးတော့ဒါတွေကသူတို့လူကိုယ်တွေဟောပေါ့။ဒီနေရာဒီမှာဒီ record လုပ်တာတွေဒီနေရာကိုရပ်ဖို့ရိုက်တယ်ဆိုရင်တော့မှသူကကိုယ့်ချင်းချင်းအတွက်ပဲ။ဒါ private တွေ့တယ်ဟိုအများကိုလူသိထင်ရှားတွေ့တာမဟုတ်ဘူးအဲ့ဒါတော့မင်းရအောင်ဆက်ပြီးတော့နာမည်နဲ့ကြီးဆုံးသွားတယ်ဒါနာမည်ကြီးဆုံးသွားတယ် private ဆိုတာမရှိတော့ဒီနေ့ဘာဝမှမရှိသေးတဲ့ဘာဝမှလည်းမရှိတော့ private ဆိုတာမရှိတော့ကုန်သွားပြီပြရတော့ဘူး private ဆိုတာမရှိဒီလိုကိုယ်ကမ်းမှဘယ်လိုမှမရှိတဲ့ခါမှာတောင်းဒီလိုမပြောရတော့ဘူးနော်ဟုတ်ကဲ့တကယ်ဆိုတော့ private ဆိုတာမရှိတော့နော်နာမည်ကြီးတယ်မင်းရတော့ဒါကြောင့်တချို့ကနာမည်ကြီးချင်းလို့လေတော့ပေါ့ကျေးဇူးအပ်ပါတယ်ဆရာမျိုးဒီမှာဒီညမှာအရှင်ပြရဲ့စကားရဲ့အထက်နဲ့အထိတ်တွေကိုရှင်ပြကအာနည်းနည်းစဉ်းစားကြည့်ဖို့ထားလို့ဒီရှင်ပြပြောထားတဲ့စကားရဲ့အနယ်အထိတ်တွေကိုအရှင်ပြရည်ရွယ်ထားတာနဲ့သူတို့ကကြားတာဟိုကမတူအရှင်ပြကဒေါ်စုကိုဒေါ်စုကရပ်ပါစေဆိုတာပြောချင်းချင်းအရှင်ပြပြောချင်းတာကအကုန်လုံးရကြပါစေဒါပေမဲ့သူတို့နားလည်တာကဒေါ်စုရလိုက်ပြီးတော့စစ်တာအစ်တက်ကဆက်ပြီးလောပါစေဆိုတော့အဲ့လိုနားလည်တာငါမရှိတယ်ဗျာပြီးတော့တက်ကိုပြောတဲ့အခါကျတော့သူတို့ကရှင်းပြသူတို့ကညှိရဲ့ဒေါ်စန်းစုကြီးကို36ချိန်ညှိခဲ့ဒေါ်စန်းစုကြီးကလက်မခံလို့ဒီလိုလုပ်တယ်ဒီလိုကြီးနေစရာတော့ဒီစကဲလုံးတော့ပေါ့နော်အော်ဒါပေမဲ့ဒါဒါမဲ့ဟိုကနီဂိုရှီယန်တောက်ဆိုတဲ့ဘက်ကစတက်ဘက်ကဒီလိုကြီးတဲ့ငါသိနေလို့သိနေစီတော့သိလိုက်တာမဟုတ်ဘူးပေါ့သူတို့လဲပြန်ကြည့်ပြီးအဲလွတ်တော်ခဏရပ်ထားပြီးအဲ့လိုမျိုးပေါ့တောက်ဆိုတဲ့တောက်ဆိုတာကိုဒေါ်စန်းစုကြည်ဘက်ကလက်မခံတဲ့အတွက်လက်မခံရင်လည်းသူကအာနာသိမယ်ဆိုတာကိုဒီဘက်ကလည်းသိပြီးသားပဲလေတိတ်ငင်နဲ့တိတ်ဆိုပြီးတော့ဘောဇတ်သူကြီးဘက်ကလည်းဟိုတိတ်ငင်နဲ့လည်းအရင်ခက်လို့မဟုတ်တော့တဲ့အတွက်ပေါ့နော်လွတ်ချင်တယ်တို့လို့မရဘူးဆိုပြီးတော့ဒီလိုမျိုးနားလေထားတဲ့အတွက်တိတ်မှာဘောဇတ်သူကြီးကလည်းတွက်ကိန်းမှာသွားတယ်ပြီးတော့စစ်တပ်ကလည်းဒီလောက်ထိဖြစ်လာမှာမဆိုဘူးဆိုပြီးတော့တွက်ကိန်းမှာသွားဒါတော့ဒီကိစ္စကြီးဖြစ်တယ်ဆိုတာကအချင်းချင်းအဆင်မပြေလို့ဖြစ်တာလေဆရာကြီးအဆင်မပြေဘူးသူတို့ကတစ်ဆက်ဆက်မဟုတ်ဘူးဒါတော့ပြောရကိုယ်တိုင်မေးကြည့်လို့သိရနော်အဲ့ဒါလည်းအပြင်မှာတော့ကြားပါတယ်တွေးတော့ဆွေးနွေးတယ်ဒါပေမဲ့တော့တက်ကားတော့ဒါပေမဲ့ဆရာတော်မှားတယ်ခဏလေးဦးစင်းရှိတယ်အချင်းဒီရဒီချာပြောတာနော်ဒါကိစ္စမရှိပါဘူးဒီမှာဒေါအောင်ဆဆူကြီးမှားမှာဆိုတော့ကိစ္စမရှိပါဘူးလုံးပုံလုံးပြီးမှားရတခါတဲ့ပါတီတစ်ခုကတောင်းတာမကောင်းတာလုပ်တာတစ်ချက်ဒါပေမဲ့အဲ့ဒီကိစ္စကိုဖြေရှင်းတာတက်တက်အဲ့တော့ဒီ NLD ကဒီ6ဘယ်လိုမဲဘယ်လိုမဲကတည်းကအမေရီကအင်္ဂလိပ်ရှင်းပါမဲဘယ်ဟောဖီလီယာယာပို့တယ်အဲ့တော့မဲကတည်းကိစ္စမှာသူကတခုခုလုံးထားလားမလုံးထားဘူးလားသူပါတီတခုခုလုံးထားလားမလုံးထားဘူးလားဆိုပြီးတော့စိုးရင်လိုက်ပြီးတော့တည်ငင်တာအာနာပင်လို့မရောက်ခဲ့ဟာလုံးဝကြည့်လို့မရဘူး။ဘယ်နည်းနဲ့မှမရဘူး။ကျွမ်းချက်နည်းနဲ့လည်းမရဘူး။တော့ပါပါ။သူတို့ကလုံထားတာဖြည့်ရှင်းချက်ကလုံးဝကြည့်ဘူး။နည်းတော့တစ္ဆာပေါင်းမှတက်တက်ပဲ။စစ်စစ်။သူတို့ကဒေါက်အောင်ဆန်းစုကြည်ကမားမမားဆိုတာလုံးဝမဆိုင်ဘူး။သူစေတကတိမတိဆိုတာလုံးဝမဆိုင်ဘူး။တခါမှတခါမှဒီလိုအားရလို့မရဘူး။
ဒါကြောင့်တို့အောင်ဆန်းစုကြည်ကဒီလိုလုပ်ရင်ကောင်းမယ်ဟိုလိုလုပ်ရင်ကောင်းမယ်ဆိုတော့လုံးဝမဆိုင်ဒီဟာအတွက်အရှင်ပြန်မြန်မာနိုင်ငံမှာဥပဒေတွေအများကြီးရှိတည်တယ်စနစ်တောင်းကောင်းမလို့ထားပြီးတယ်စစ်ပြက်ကတော့စနစ်ဆိုတာမသိဘူးစီကန်ဆိုတာမရှိဘူးရှေ့ရခုနပြောထားတယ်လေစစ်တပ်ပြန်မှာစီကန်ရှိတယ်ဆိုတာ PDF မှာရှိပါတယ်ဒါပေမဲ့အမဲအောင်လိုက်မှာမရှိပါဘူးသူရဲ့စစ်တပ်မှာလည်းလုံးဝမရှိဘူးအဲ့တော့ဒီလိုကလည်းလက်တီးတူတို့ကလမ်းပေါ်မှာရဟန်းတပါးကိုသူကလက်ချောင်းသုံးချောင်းသုံးချောင်းပြားလိုက်တော့လေသူကဘာတွေလုပ်လဲဥပဒေအတိုင်းလုပ်လားဒါဆိုသူကခေါင်းယောင်းပြန်လိုက်ပြီးတော့ရဟန်းတွေကသူကဆင်လိုက်ပြီးတော့ဟုတ်ပြီသူကရဟန်းအစ်မဟုတ်ဘူးအဲ့လိုဆင်လို့လူထွက်တယ်ဆိုတော့အဲ့လိုဟုတ်လားမလုပ်ဘူးလေသူစီမံလာပြီးတော့အတန်းသူကိုသင်ငန်းချောလိုက်ပြီးတော့သူကဒူးတွေထောင်းလိုက်ပြီးတော့ကန်ဒရာလမ်းပေါ်မှာသွားခန့်နေပြီးတော့ဒီတို့ထောင်းချလိုက်ပြောတန်တန်းနဲ့တူရဲ့ခေါင်းကိုရိုက်တယ်အဲဒါစစ်တပ်ကလုပ်တာ။ဒါအချင်းကြီးကဘယ်ပရင်းနဲ့မကြီးဘူး။စစ်တပ်ကဘာပဲဖြစ်ချင်းဖြစ်ချင်းအကုန်မာတာပဲ။ဥပဒေနဲ့မကြီးဘူး။ဥပဒေရှိပြီးသားတော့တော့ဒါကြောင့်ဆိုပြောလို့ပြောရတယ်။အမှန်မှန်မှန်ဆိုတော့စနစ်ရှိပြီးသားဆိုလို့ရှိရင်စနစ်နဲ့ညီတဲ့ဆင်းရမှန်လေ။စနစ်နဲ့မကြီးဘူးဆိုလို့ရှိရင်မာတာကအမှန်မှန်မှန်ဆိုတော့စကရုံးရဲ့နဲ့လေ။အဲ့တော့မြန်မာပြည်ကပြည်တယ်ကျင်းတော့မတူတော့မြန်မာစစ်တပ်ရဲ့ပြည်တယ်ကတော့မတူတော့ဒါတူပြည်မျိုးတဲ့နိုင်ငံနဲ့အခုမှဒီမိုကရေစီကိုပြောင်းလဲတဲ့နိုင်ငံကစစ်တပ်နဲ့တခြားနောက်နိုင်ငံစစ်တပ်နဲ့တော့ပြည်တယ်ကျင်းတော့မတူတော့ခုပဲတူပြီးတော့နှစ်ခုစဉ်းစားမြင်တော့စစ်တပ်ကနိုင်ငံရေးနဲ့တကယ်ဆိုဝင်စရာမလိုဘူးနော်တကယ်တော့မဆိုင်ဘူးမင်းနဲ့နောက်ကြတော့ Okay 1940ဟုတ်ရှင်းနောက်တစ်ခုကကြတော့တကယ်ဆိုရင်အာဏာသိမ်းတာကမသိအောင်ဘာဖြစ်လို့ရေကောက်ပွဲကော်မရှင်ရှိတယ်သူနဲ့ပဲဆိုင်တယ်ဒီကဘယ်ကော်မရှင်ကသူနဲ့ပဲစကားပြောစစ်တပ်ကစီစဉ်ပေးတဲ့ဖြည့်ရှင်းချက်ကဘယ်လိုမှလက်ခံမရတက်အားမဒါပေမဲ့စဉ်းစားကြပါလေစစ်တပ်ကဟုတ်ပါဘူးဒါဆိုဖြည့်ရှင်းချက်မားတယ်မသိဘူးဥပဒေကိုမဖတ်ရှိဘူးဟောပြီးမအားဘော Facebook ပို့တာဘောမအားဘူးဒါနဲ့စစ်တပ်ကဥပဒေမသိဘူးနားမထောင်ဘူးမကြောက်ဘူးနားကဟမ်းပွားပြီးဆိုတော့အတိုက်ကြည့်သွားပြီးရှင်းနိုင်တယ်ဒီစမ်းရှိပါအဲ့တော့ဒါဆိုသူတို့ကတော့အောင်ဆန်းစုကြည်ကိုထောင်ချမယ်တကားကြီးဝင်းမင်းကိုထောင်ချမယ်ဒီဟာတွေထောင်ချမယ်ဟောလေဟောလေဖြစ်ရှင်တယ်အဲ့လိုဆိုဒီသူပြည်သားတွေကလာပြီးတော့သူတို့ကတခုခုတဘုံမကြတဘုံမကြဘူးဆိုပြီးဆိုပြီးတော့နားထောင်ရနားမထောင်မရတော့အဲ့တော့အဲ့ဒီဘီလူပြည်သားတွေကိုတွားပြီးတော့တတ်မယ်နော်ဒီတော့ရွာတွေမှာဒီတိုင်းဘာအကင်းမှမရှိတဲ့လူကိုမီးရှို့ပြေးလိုက်မယ်ယဟန်တွေကိုတားမယ်ကျောင်းတွေပေါ်မှာဘုံချမယ်ဆိုတာအဲ့ဒါအခုတော့ဒါထပ်တက်တက်ဒါဆိုဒါကတော့အောင်ဆန်းစုကြည်ရဲ့အပြည့်စရာပြောတာတအားပရိသတ်ကြီးနောက်မှမဆိုင်ရဘူးတော့ဒီဟာစစ်သားရဲ့အရှင်ဖျားစစ်သားမှာပေးညာဆိုတာမရှိပါဘူးဒီအခုရှိနေတဲ့ဒီတမ်းမတော်လို့ခေါ်ထားတဲ့ဥပ္ပိုလ်တွေမှာတိညာဆိုတာတပည့်တို့ကမတူတော့ခဏခဏတာရကပြတိညာမရှိဘူးနော်တွေ့လားမတွေ့ဘူးလားဟုတ်ပြီနောက်တစ်ခါတာရကပြတွေ့လားမတွေ့ဘူးဟုတ်ပြီနောက်တစ်ခါတာရကပြထပ်ပြီးမှလွတ်တာတွေ့လားမတွေ့သေးဘူးလားဟုတ်ပြီထပ်ပါမယ်ထပ်ပြီးရှုံးထားကလေးတွေထောင်းချောင်းထားဇင်အောင်တွေအင်ဂျင်နီယာတွေထောင်းချောင်းပြီးတော့စစ်တပ်ကမိတန်းမိတန်းမိတန်းကဘာကလည်းဒါရဟိုစာရွေးပြမှာအရှင်ကတော့ပြောရတယ်ဂျူလိုင်လာမှာတက်တက်ပဲနော်အခုဒီဂျူလိုင်နည်းနည်းပေါင်းအောင်မကောင်းတာတခုပြီးတခုပြီးတခုတော့လောက်ချာသူကအာနာသိမ့်တာဆိုတော့ဥပဒေမတည်ဘူးဆိုတော့မော်တာလုံးတယ်ဒီတိုင်းပဲလူတွေကိုတပ်ပြလိုက်တယ်ဆိုတော့ခဏခဏဖြစ်နေတော့ရက်တာမဟုတ်ဘူးတော့ပေါ့ဘူးဒီမေရောဒီမေရောဆိုတော့စိတ်ဆုံးမယ်ဆိုလို့ရှိရင်ဒါစိတ်ဆိုးမဲ့ဆိုလို့ရှိရင်စိတ်ဆိုးမဲ့ဆိုရင်စိတ်ချောတာပေါ့ဒါဆိုတော့တနားကြီးကြာမယ်ဒါမို့တတိယကြာဒါမို့တလားကြာနော်ဒါလူကြီးရဲ့စိတ်ဆိုးမှုရုပ်ဖြစ်စစ်တပ်ကစိတ်ဆိုးတဲ့ဆိုရှင်ကဘာပြတဲ့အခြေစစ်တနိုင်ငံသူကရောမရှိတော့သူကမြင်တာဆိုတာမရှိဘူးတခါမှမလဲစစ်တပ်ဆိုစိတ်ဆိုးတော့တနိုင်ငံသူကရောသွားတော့ဒါကြောင့်အရှင်ပြားကကြောဆုံးရပါစေဆိုတာမပြောတဲ့ပါဘူးနော်စစ်တပ်ကရပါစေဒါမှဘာမှမပြောရင်လည်းတော်စစ်အဲ့ဒါဆိုအဲ့ဒါတော့မှန်တယ်အဲ့တော့ယူရီယာတစ်ဖက်ပဲမြင်လိုက်တော့ဗျာဒါကတော့ရှင်ပြားတကယ်လို့ဆရာတော့ဗျာဟိုဘက်ကလည်းပြောထားတာလေတတိယလည်းထွက်တယ်နှစ်ဖက်စလုံးပြောလိုက်တယ်ဆိုခင်ပြည်သူတွေကဟိုအမြင်ဆောင်မှမဟုတ်တော့ဘူးနော်
ဘာသာအခုလက်ရှိအမြင်ကဆရာတော်ဥတင်ဦးပဲတွားပြီးတော့တော့ပြောတယ်ဆိုတာအဲ့လိုဖြစ်သွားတာပါရပါလေဆရာကလက်ခံတော့ပါပြီเนาะတော့သူကလည်းတော့အရှင်ကြီးကအခုတပည့်တော်ပြုပြားရှိနေကြပြီးတော့ဒီလိုတွေပြုပြားရှိတဲ့အခုကြားပြီးတော့တော့သူကရပါစေရပါစေဆိုပြီးတော့အရှင်ကြီးကထဆူတောင်းပါတလားဗျာဒီလိုကတော့သူရရမရရဒီမှာဒီလိုမျိုးတက်ပြက်နေတာကြီးရပ်သွားနေတယ်ဗျာဘယ်လိုပဲဖြစ်ပေါ့နော်အစဉ်ပြေသွားတော့ဒီလိုတက်ပြက်ပြီးတော့မှအနိုင်ယူတဲ့နီမျိုးကတော့လက်စားချင်လို့သုံးမှာမဟုတ်ဘူးပေါ့အဲ့ဒါကြောင့်ဒီတော့ကဒေါ်စုရက်တာမရက်တာချက်ပေါ့နော်ဒီလိုမျိုးတက်ပြက်နေတာကြီးပေါ့အကျံကအဖြစ်တင်နေတာကြီးဆွတ်ဆွဲနေတာငဘွားအလောက်မရှိဘူးငဘုံလုံးကဒီလောက်ကြီးမင်းထန်ခဲ့တော့ခုနောက်ပိုင်းကျမှအပြန်လည်းအဖြစ်ပြောပြီးတော့ကိုကြည့်လိုက်ရအောင်တက်ပြက်တာကြီးများနေတော့အဲ့ဒါကိုဒီပိုင်းရက်စီနေတာပါရက်မှုတော့ကအဲ့ဒါကြောင့်လေဒီတော့ကနိမ့်လိုက်ချာရင်းနဲ့စစ်တပ်ကလည်းဘောင်ဆန်းစုကြည်ကမလျှော့ဘူးဒီလိုမျိုးဒီလိုမျိုးဘက်ကပြောတာဘာရှိစီမှမလို့ဆိုဘာစစ်ကဘာလို့ပြောပြောဒီမှာနားထောင်ဒါနဲ့အရှင်ကြီးကဒေါ်စုကစပါးလို့သူ့ကိုအခုလိုလိုက်ရင်ပြေးလိုက်ပြီးတော့သွားနင်းချင်ကြီးလုံးပြနိုင်မယ်ဆိုရှင်အရှင်ကြီးအားဖြင့်အရှင်ကြီးစိတ်ထဲမှာချမ်းသာမလားအမောဒေါ်စုကဘာလို့ဒီရပါစေလို့ဆုတောင်းမလားတော့သူကလူလာသွားပြီးတော့ညီချင်းကြီးလုံးပြနိုင်မယ်ဆိုရင်အရှင်ပြအစင်းပြမလားလို့ညီတော်ကတော့ဘလို့မဆိုလုံးတင်ကျင်တာလေညီချင်းကြီးမလုပ်ဘူးဆိုတော့ကဖွင့်မလို့နိုင်ဘူးတီးမခံနိုင်ဘူးဆိုတော့ဘောဖြစ်သွားတာပါညီချင်းကြီးလုပ်တယ်ဆိုတော့ကဖွင့်လို့နဲ့တီးခံနိုင်ဆိုတော့ဘောမျိုးပါလို့နားလေစေတော့သူကထောင်းချနေတဲ့အခါမှာဘာတွေဖွင့်လို့နိုင်လဲဒါပေမဲ့စိတ်ထဲမှာကိုကိုမှလည်းတာဝန်ရှိရဲ့ဒီလိုမျိုးတွေနားလည်လေဆိုရင်တော့ဟိုတယောက်ကိုတယောက်မကောင်းမြင်နေတယ်ဆိုရင်မဆုံးတော့ဘူးပါတော့။ဟောကိုလည်းမကောင်းဘူးပဲ။ကိုမကောင်းလို့ပြန်ပြီးတော့ခံရတယ်ဆိုပြီးတော့ကို့အဖြစ်ပေါ်တာကိုကမြင်လိုက်မယ်ဆိုရင်အပြန်လန်အပြစ်မြင်ရမှာပေါ့။အပြန်လန်အပြစ်မြင်သွားမယ်ဆိုရင်ငြိမ်းချမ်းမှုရနိုင်တယ်ပေါ့။ဒီလိုလည်းနားလည်ရတယ်။ဒီကောင်တော့ဆုံးမှမပါအပြစ်ရှိပါတယ်ဗျာ။သူကတော့ကောင်းပါတယ်ဒီမဖြစ်ရပါဘူး။ကောင်းပါလို့နေဘာလေးခေါင်းမလဲပြန်သူကညီချင်းရလို့ချင်းလို့ခေါင်းမလဲလားသူကသူအားနေချက်ကြီးကတော့ဖျားမှမဟုတ်ပဲရှိတာပေါ့နော်ဖျားမဟုတ်တဲ့အတွက်အဖြစ်ကတော့ရှိတာပေါ့အဲ့လိုစစ်တက်ကမှခမာရဲရမှာနော်ဟိုနှစ်ဖက်ဖြစ်ကြတာပေါ့နော်ဒီလိုတော့ဒီလိုလေနိုင်ငံကြီးလောကထဲကိုဒေါ်စုကဝင်လာလိုက်တာဝင်လာလိုက်တော့ဒေါ်စုနဲ့စစ်တက်နဲ့အပြန်အလှန်ဖြစ်ကြတဲ့ဘောမျိုးပေါ့အဲ့ဒါကြတော့နှစ်ဖက်စလုံးကသိမှမှုတွေရှိတယ်ပေါ့ဒီလိုတော့ရှော့ရင်နှစ်ဖက်စလုံးရှော့အောင်ပေါ့တက်တက်ရှော့ဆုကမရှိခဲ့တဲ့ခက်ရှိခဲ့ဘူးလားရှိခဲ့နော်အဲ့ဒီအခါမှာငင်းချမ်းခဲ့လာမျိုးနိုင်ငံမှာမငင်းချမ်းခဲ့ဘူးဗျာဒါတပေတော့ကောင်းတယ်ဒီလိုမဆိုးဘူးပေါ့နော်ခုကတော့ဆိုးပါလေအမှန်တရားဆိုးပါလေရှင်ဗျာတအားဆိုးတယ်တအားရှင်ဗျာလောကမှာစဉ်းစားနိုင်တဲ့အဆင့်ကြီးတအားဆိုးတယ်ဒါကအောင်ဆန်းစုကြည်မှာကောင်းလာတဲ့ဘက်ကိုပဲပို့ပေးလိုက်တယ်။ဒါကြောင့်ဒေါ်အောင်ဆန်းစုဘက်ကဒေါ်အောင်ဆန်းစုကလာတဲ့အချင်းမှစားပြီးတော့ဒီနေ့တော့ဒီကထောင်းချတော့ဘာမှမလုပ်လို့မရဘူး။အချင်းမှစားပြီးတော့တွားလိုလာတဲ့အချင်းအားလုံးမှမြန်မာနိုင်ငံတော်အတွက်ပဲဆောင်တူတဲ့မှုပဲရှိမှာ။သူ့မလာတဲ့အခါမှာစိုးရွားမှုပဲရှိ။ထောင်းချပြီးရင်စိုးရွားမှုပဲရှိ။ရှိတဲ့အခါမှာတူတဲ့မှုပဲရှိ။ဒါရှင်ပြလုံးဝဆက်ချော်အဲ့တော့ဒီခုအခုဒေါ်အောင်ဆန်းစုကြည်ရဲ့အာလူဘောကြောင့်ဒေါ်အောင်ဆန်းစုကြည်ရဲ့စကားကြောင့်သူ့ရဲ့ဆက်ရိုက်ကြောင့်သူ့အတိုင်းအဝိုင်းမှာတခြားအလိုမျိုးပုံပုံတွေကဖွဲ့စည်းသွားတယ်အဲ့တော့အဲ့ဒီဟာကြောင့်မြန်မာနိုင်ငံမှာကိုတုတ်တက်မှုဖြစ်ပေါ်လာအောင်အခြေအနေအမှန်တန်ကောင်းလာပါစစ်တပ်ကတော့ဒါနေတာစစ်တပ်ကတော့ငြင်းချင်းမလို့ချင်းသူတို့ကအာနာဆိုတာလို့ချင်းအဲ့တော့စစ်တပ်ကအာဏာလုချင်းတယ်ဒေါ်အောင်ဆန်းစုကြည်ရဲ့အသားအဝိုင်းကဆိုတော့ငင်းချင်းရင်လုချင်းမတူဘူးမတူဘူးတော့မတူဘူးအနတိကငင်းချင်းရင်သူကအနတိကအာဏာလုချင်းတယ်ဆိုရင်သူတို့ကစရိယာကနေနှုတ်ယူမှာမဟုတ်ဘူးဖေ။ဒေါ်အောင်ဆန်းစုကြည်မရှိတဲ့အခါမှာမောင်းတယ်နော်စဒီလိုစနေချောညာဖက်မှာမောင်းမရဘူးအလဲဒီလာဝင်တဲ့အခါမှာနည်းနည်းဝင်တဲ့အခါမှာအလဲရှိပါတယ်လာထွက်တဲ့အခါမှာပြန်မောင်းမိုက်ဘယ်သူရဲ့အပြည့်လဲ
လာကထွက်ဖို့ထွက်လို့လာရဲ့အပြည့်လားမောင်းမိုက်တာမဟုတ်ဘူးလေလာကရှိတဲ့အကံမှာလာရဲ့ဂျေဇုပဲရှိနေတယ်ဒါကြောင့်တော့အောင်ဆန်းစုကြည်ရှိတဲ့အကံမှာမြန်မာနိုင်ငံတော်အတွက်ဂျေဇုပဲရှိနေတယ်ပေါ့သူမရှိတဲ့အကံမှာဒီမိုကရေစီဆောင်ရွက်ခြင်းများမရှိတဲ့အကံမှာစစ်တပ်ရဲ့အမှောက်အမှားရှိနေတယ်အဲ့ဒီပြဿနာရှိနေတယ်ဒါကြောင့်တပည့်တော်ကတော့အောင်ဆန်းစုကြည်ကိုအငင်းနဲ့အပြည့်ရမယ်လုပ်လို့ပြရမယ်ဒီမိုကရေစီလုပ်ပြရမယ်အဲ့လိုဆိုရင်အမှောက်အမှိုင်းတွေကဆိုအမှောက်အမှိုင်းဆိုတဲ့တကကြီးမဲအောင်မရဲ့အကြံဖက်အုပ်စုကဖယ်သွားပြီးတော့အလင်းပြန်ရတော့အလင်းပြန်ရသွားပြီးတော့ပညာလည်းရသွားမှာဘုရားဘာသာလည်းတိုးတက်သွားမှာဒါဆိုဘုံကြီးเจ้าတွေကလည်းဘယ်သူမှလာပြီးတော့ဘုံပြမချတော့ဘူးယဟန်တွေကမတတ်တော့ဘူးယဟန်တွေကညှင်းဆဲတာလည်းမလို့တော့ဘူးထောင်းချတာလည်းမရှိတော့ဘူးပြီးတော့ယဟန်ဒီဇေကီတွေကြားမှာသင်္နာတွေမပြည့်ဘူးဆိုပြီးတော့အဲ့ဒီဟာအရှင်ပြန်ဒီမိုကရေစီရမှာဆင်ပြေဒါဆိုတော့အောင်ဆန်းစုကြည်ရဲ့အကျိုးအမတန်ကြီးမှာတော့အောင်ဆန်းစုကြည်ကစားတဲ့အခါမှာစားပြီးတော့ဒီနဲ့ထိတူတာမလွတ်တဲ့အချိန်အားလုံးမှန်တယ်မြန်မာနိုင်ငံအားမြင်နေဆက်ဆံလို့ရတယ်ဆက်ချက်ဒါကြောင့်အရှင်ပြားကတော့အောင်ဆန်းစုကြည်ကိုအားပေးတဲ့စစ်တပ်ကိုရှုတ်ချပဲမလွတ်ချင်ဘူးဆိုလို့ရှိရင်တော့အောင်ဆန်းစုကြည်ဆိုတဲ့နာမည်လည်းအရှင်ပြားမပြောသေးပါဘူးအဲ့လိုဆိုရင်အရှင်ပြားစစ်တပ်နာမည်မပြောချင်ဘူးလည်းမပြောလိုက်ရတော့ပါအဲ့မှာအရှင်ပြတ်တတထားပါ။ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံသူနိုင်ငံသားတွေကချမ်းသာချင်။မသေးသွားချင်ဘူး။သူတွေကလေးတွေကလည်းချမ်းသာချင်။နော်။ညှင်းဆဲတာတွေမလိုချင်ဘူး။ထောင်းမကြချင်ဘူး။နော်။ဒီလိုတော့မတာတနာတော့ကလည်းစဉ်းစားကြည့်ပါလေ။စီစစ်တမရှိတဲ့အခါမှာတကဘာလုံးမှာဘုဒ္ဓဘာသာမြန်မာဘုဒ္ဓဘာသာကတအားကြောက်ကြ။တအားကြောက်ကြ။ဒါကြတော့အော်ကြည့်လိုက်ပါမြန်မာနိုင်ငံမှာဘုဒ္ဓဘာသာတအားကောင်းတယ်နော်။တိပိတကထာတွေရှိတဲ့ပုံကြီးကြောင့်ပဲရှိတဲ့တရားဟိတာပဲရှိတဲ့တရားအတော်လို့ရတဲ့နိဗ္ဗာန်ရောက်ရနိုင်တယ်ဆိုတော့ဒီကဘာလုံးမှာအကျိုးချက်ဒါအကျိုးချက်စစ်တပ်ကလာပြီးတော့ဘာလို့ရပါပြောလဲသိလားဘိုးရဲဘာသာဆိုရင်ကြည့်လိုက်မြန်မာနိုင်ငံကိုဖြေမှာတဲ့အဲ့လိုရှိတာအဲ့ဒါဘယ်တော့မှစားလဲတိခဏတည်းမှစားစစ်တပ်ကအာဏာသိမ်းတယ်ဒေါ်အောင်ဆန်းစုကြည်ရှိတဲ့အခါမှာအဲ့လိုတခါမှမဟုတ်ဘူးပြောင်းပြန်တော့အောင်ဆန်းစုကြည်ရှိတဲ့အခါမှာတကဘာလုံးမှာမြန်မာဘုရားဘာသာတအားတောက်ပါဘူး။ကွန်မြူနဲ့လားကွန်မြူနဲ့ကွန်ကွန်မြူလေးနဲ့ဟလာဟလာပပချမ်းချမ်းတားလာဆိုစစ်တပ်ကအာဏာသိမ်းလိုက်ပြီးတော့ဒီနေ့ဆိုတော့ဘုရားဘာသာကိုလူတွေကမလို့ချင်ကြောက်တယ်။ငါတို့ရဲ့နိုင်ငံမှာဘုရားဘာသာရှိတဲ့ဆိုရှင်မြန်မာနိုင်ငံလိုဖြစ်မှာပေါ့။ဟုတ်သိချာတပည့်တွေအကူကတပည့်တွေကိုပြောတယ်ပြောအကူအရင်ပြောအကူအရင်ပြောချစ်နိုင်ငံတော်ပြီးတော့အကူကတပည့်တွေကိုသူကဆုံးကတ်နော်သူအင်းဇင်းအရာလာပြီးတော့သူကဦးဇင်းကိုဆုံးကတ်ပြောအကူအရင်နော်ချစ်နိုင်ငံမှာချစ်နိုင်ငံသားအကူအဲ့တော့ဦးဇင်းအကူကဦးဇင်းကိုပြောတယ်ကြည်လိုက်တင်းတဲ့ဘုံတဲ့ပါတာမဖြစ်လဲလို့လူတွေကသိသွားတာပဲတဲ့ဒါတပည့်တွေအကူနော်အဲ့ဘယ်သူတရားတယ်မဟုတ်ဘူးနော်တကဘာလုံးမှလူတွေကကြောက်တယ်နိုင်ငံမှာမြန်မာဗုဒ္ဓဘာသာဆိုတော့နိုင်ငံရေးပါဘယ်လိုခေါ်လဲနိုင်ငံဘာသာရေးလို့ခေါ်တယ်ဒီ national religion နိုင်ငံဘာသာဟုတ်တရားမှဘာသာရေးဖြစ်တာလို့တအားကြောက်ဘူးဘာလို့ကြောက်လဲတော့အောင်ဆန်းစုကြည်ကြောက်လာလို့မဟုတ်ဘူးစစ်တပ်ကြောက်အဲ့တော့အရှင်ပြားကစစ်တပ်ကညီအစုံဖက်ကွာပါစေလို့တပည့်တို့ကဗုဒ္ဓဘာသာတို့မြတ်စွာဘုရားရဲ့တရားတော်သာသနာတော်အတွက်အမှန်တန်ဆုတောင်းတဲ့ပါ။မဆိုအဲ့ဒီစစ်တပ်ကြောင့်အခုဗုဒ္ဓဘာသာအကုန်မောင်းသွားအဆင်မပြေတော့သာသနာပြုရတာတအားခက်ခဲသွား။ဒါကြောင့်အရှင်တရားကလည်းဒီဟာအများကြီးစဉ်းစားပြေ။ဘယ်လိုပြောခိုင်းခံရတာပေါ့။နော်။ဒီတော့ကစစ်တပ်ကိုခိုင်းတာလုပ်တာလေလုံးဝမဟုတ်ဘူးစစ်တပ်ဘက်ကိုလူတက်တာအားပေးတာလည်းမဟုတ်ဘူးဒါပေမဲ့မြန်မာနိုင်ငံကြီးကအဲ့လိုပါဆွဆွဲကြတယ်လို့ဆွဆွဲလိုက်တာဒါမြန်မာနိုင်ငံကြီးဆိုတာကစစ်တပ်လည်းပါနေတယ်နော်ဒီဘက်ကတခြားနိုင်ငံရေးအမားတွေလည်းပါနေကိုယ့်အကူတတ်မှတ်ချင်တယ်လို့တတ်မှတ်ပြီးတော့တခါလေရန်သူလို့တတ်မှတ်ပြီးတော့ဝိုင်းပြီးတော့မှဆွဆွဲပြီးတော့ပြည်နာရှာ
တပိတော့ကအရှင်းကြီးတပိတော့ကတစ်ခါပဲလိုက်နေရင်ကိစ္စမရှိပါဘူးနော်အဲအဲ့ဒီလိုပဲပေါ့တစ်ခါကလည်းဒီဘက်ကပြောတဲ့ကိစ္စတွေလည်းအဲ့ဒီဘောမျိုးပါတယ်လို့ပြောတယ်စစ်တပ်ကပြောတဲ့တည်င်းမှမဟုတ်ဘူးတစ်ခါကဒီတော်လိုင်းကြီးဘက်ကပြောတဲ့တည်င်းတွေမှလည်းတို့ရဆွဲယူပြီးတော့မှပြောထားတာတွေပေါ့အမှန်တိုင်းမဟုတ်ဘဲနဲ့ပေါ့နော်ဟိုကိုလိုရဆွဲယူပြီးတော့ပြောတာတွေပါအဲ့တော့ရှင်ပြားကကိုတွေ့လဲဒီတော်လိုင်းကြီးလည်းမဝင်ပါနေတာမဟုတ်ဘူးကိုယ်ကမျက်စိနဲ့ပါပါတော့ဆန္ဒပြတဲ့ဒီမှာလေဝင်ပါတာတပြည့်တော့မကြောက်ပါဘူးဆိုတော့အဲ့တော့ကိုတွေ့မဟုတ်ပဲနဲ့ဒဇင်းစကားတွေဒီဒဇင်းစကားတွေရတယ်တရားဓမ္မတွေပြောတာမဟုတ်ဘူးတော့နိုင်ငံရေးနဲ့ပတ်သက်တဲ့ဥပဒေပြောတာပေါ့အဲ့ဒဇင်းစကားတွေကဘယ်လောက်ယူပါမလဲအဲ့ဒါကိုပြောတာပေါ့အခုပြတဲ့အချက်သက်တွေပေါ့ဒီမှာပြတဲ့အချက်သက်တွေကတပြည့်တော့ဒါမငင်းဘူးပါဒါဒီဘက်ကလက်ခံနေမယ်တခြားတစ်ဘက်ကကျတော့လက်ခံနေမှာလေစစ်တပ်ကသူစင်းနေသူရှိတယ်အဲ့လိုဖြစ်နေတယ်အဲ့တော့တပြည့်တော့ဘယ်အောင်ဘယ်အောင်မှန်တယ်လို့ပြောရမလဲဆိုတာကိုယ်တိုင်လည်းတပြည့်တော့အကားအရှင်မဟုတ်ဘူးလေအဲ့တော့ပြောရတာဖြစ်တာပေါ့နော်ဒီလိုတို့ယနေ့မိပညာတော်တော်တိုးတက်လာပါပြီယနေ့မိပညာမှာတို့ satellite ဆိုတာရှိပါတယ်အဲ့ဒီ satellite တွေမှာဘာဖြစ်မလဲဆိုပြီးတော့ကြည့်လို့ရပါတယ်ခင်ဗျတို့အောင်ဆန်းစုကြည်ရဲ့အချိန်မှာဒီလိုမျိုးစစ်တပ်ကမြန်မာပြည်သူပြည်သားတွေရဲ့အင်းတွေလာတတ်မယ်ဆိုတော့မရှိဖြစ်မယ်ဆိုတာတဖြည်းဖြည်းချင်းနည်းလာခဲ့အခုစစ်တပ်ဝင်လာပြီးတော့ဦးဇင်းတို့က satellite တွေမှာကြည့်လိုက်ပြီးတော့အကောက်ကောက်မုံမြင်ရတယ်။ဒါကြတော့ညာလာစဉ်းပြေးဦးနေတိုင်းမှာရှိ။ဒါကြောင့်ဒီဟာကဒီဘက်ဟိုဘက်အဲ့ဒီနှစ်ဘက်ဆုံးမှာလားမထောင်နေလားသိနေပါလား။ဒါကတကယ်တော့ objective truth ဖြစ်နေတယ်။အခုရှိတာကဤဆိုတာမှန်တယ်။ဒါပေမဲ့ဘယ်သူလဲအပြန်အလှန်ဆွတ်ဆွဲတယ်။တတ်တာမှန်တယ်။သူကယူပေါင်းနေတာကဝတ်လဲဝတ်လို့ရတယ်နော်။စစ်သားကလည်းအရတားယူထောင်လို့ရတယ်။ဒီစစ်တပ်ဝင်တာပေါ့ကြာတယ်အောင်ရဟန်းဒီလိုအကောင်းကိုတာပေါ့ကြာတယ်ရဟန်းတွေကငါတို့ကိုသိစစ်ချင်တာမဟုတ်ဘူးနော်ဆိုပြီးတော့တပေါ့ကြာပါတယ်အရှင်ဖီယာမှာလည်းအောင်မြင်တယ်ဒီပရိသတ်ကလည်းအောင်မြင်တယ်သာသနာတော်လည်းအောင်မြင်တယ်ဒီဘေးတို့လည်းသာသနာတန်ခါတော်လည်းမကွဲထွားတော့ဘူးအမတန်စင်ကြီးအဲ့ဒါပိုကောင်းတယ်အဆောအမြင်တော့တနည်းတခြားတနည်းနဲ့ယူသားပါတယ်ဒါပြီးတော့လည်းမြန်မာပြည်ထဲမှာဒီလိုမျိုးဖြစ်နေတာတွေဖြစ်စည်းနေတာတွေတက်ဖြတ်နေတာတွေပေါ့နော်တည်နေတာတွေပြက်နေတာတွေကရုပ်ဆံတွေပဲပြောလို့ဆိုတော့အကြောင်းကျိုးတွေပဲတရားတော်ရပြောလို့ဆိုလဲအဲ့ဒါဆိုစစ်တပ်ကလည်းညှိနှိုင်းတယ်စစ်တပ်ကလည်းညှိနှိုင်းတယ်ပါနော်အဲ့တော့တစ်ဖက်ကလည်းလက်နက်ကန်ပြီးတော့ကြိုးစားကြတယ်ပေါ့နော်အဲဒီ UN တို့ဒါအာဆီယံတို့ကလည်းသူ့နည်းတော်နဲ့သူပေါ့တန်တမန်ကြီးတွေနဲ့ကြိုးစားတယ်ပေါ့ဒီပြည်တော်ကလည်းနိုင်ငံရေးအမတွေနဲ့တွေ့ပြီးတော့ညီညာရင်းရအောင်ပေါ့တဖက်တလန်းကကျူးစားတဲ့သဘောမျိုးလို့လက်ခံပြီးလို့မရဘူးလားဗျာအဲ့ဒါလည်းမဖြစ်သွားနိုင်ဘူးလားတကယ်လို့ဖြစ်သွားရင်ဘလို့ဖြစ်ဖြစ်ပေါ့နော်မနေ့ကဆက်ဆက်နေတာပါဒီရှင်ပြာခင်နာကိုထဲမှာကင်ဆာရောဂါရှိတဲ့အခါမှာဟုတ်ပါဘူးဘသူရဲ့အပြည့်လဲဒါဆိုဒီလိုမှရွေးချယ်ရတော့ချစ်ရှိကင်ဆာရဲ့ကင်ဆာဆယ်လ်ရဲ့အပြည့်လို့ပြောလို့ရပါတယ်ခင်နာကိုရဲ့အပြည့်လို့ပြောလို့ရပါတယ်ဘသူရဲ့အပြည့်မှမဟုတ်ဘူးအကောင်ထုတ်ပါစေဆိုပြီးပြောလို့ရပါတယ်။ဒါပေမဲ့ဒါကဗုဒ္ဓဘာသာအတိုင်းဆိုပြီးတော့ဟုတ်ပါပြီ။ဒါဆိုအကောင်ထုတ်ပါစေဆိုတော့ဘုံအလေးစားတော့ကအန္တရာဘာပဲဆိုတာပြောတာအမှန်တန်ကောင်းပါလေရှင်ပြ။လက်တွေ့တော့ဒါကတော့အရှင်ပြတရားအားထုတ်တဲ့အခါအဲ့မဲ့လက်တွေ့အားဖြင့်အရှင်ပြကြက်ကြိတ်မကြက်ကြိတ်အရှင်ပြကျန်စားတော့ကရှိတယ်ဆိုရှင်။အရှင်ပြအစင်ပြီးပြီးဖြစ်စေစလို့ပြီးပြီးဖြစ်စေအရှင်ဖျားကိုဒကာဒကာမတွေကကန်လိုက်ပြီးတော့စီယုံထဲမှာဆွဲယူလိုက်ပြီးတော့အရှင်ဖျားကိုကိုသားပေးမှကန်စားကိုဖယ်ပြလိုက်မှဒီလိုလေမြမနိုင်ငံမှာတကကြီးမဲ့အောင်နိုင်တဲ့သူရဲ့အကြံဖက်အုပ်စုဆိုတဲ့စစ်တပ်ကဓမ္မတော်ကသူကမြမနိုင်ငံအတွက်အခုကန်စားတော့ကဖြစ်တယ်အဲ့တော့ဒီပိတ်တော့ကပြုတ်ရမှာဟုတ်ပါပြီဒါဆိုဘာတယ်လို့ရင်ကောင်းမလဲဒါဆိုဒါကမြန်မာနိုင်ငံတနင်္ဂနွေရဲ့အပြည့်လားအလုပ်စင်သေးချူမမရောလက်တွေ့မဟုတ်ဘူးအကောင်လုံးရဲ့အပြည့်ပါပဲဆိုပြီးတော့ပြောလို့ရတယ်နော်လောဘဒေါသမောဟပြီးရှော့လိုက်ပါမြေတာအထုပါဒါတော့ပြောလို့အဆင်ပြေပါဒါဟိုတတိယအမိလေအာဒါတော့ねလက်တွေ့မဟုတ်ပါလက်တွေ့အနေနဲ့ဒီပိတော့ကအဲ့ဒီကင်ဆာရောဂါကိုဖဲမှာပဲချမ်းသာမှာဒီပိတော့ကိုယ်တိုင်မဖဲဘူးဆိုလဲတခြားလူတွေကဒီပိတော့အတွက်ဖဲပေးမှာဒါကြောင့်မြန်မာနိုင်ငံမှာအခုဖြစ်နေတဲ့ဒီခုတက္ကစီမန်အောင်မိုင်းနဲ့သူရဲ့အကြံဖက်အုပ်စုဆိုဆိုတဲ့အစစ်တပ်ကကင်ဆာရောဂါဖြစ်သွားပြီးတော့တပောင်းဝအားဖြင့်မြန်မာပြည်သူပြည်သားတွေကအဲဒီဓမ္မတော်ကိုသူတို့ဖိတ်ချင်
တပည့်တော်တို့ယဟန်တွေကအနေနဲ့ကင်ဆာရောဂါကိုမဖဲပါနဲ့ဆေးရုံမသွားပါနဲ့ဒါဒီခန္ဓာကိုယ်ရဲ့အပြည့်ပါပဲလေဆိုပြီးတော့ဒီခန္ဓာကိုယ်ကပဲတခါတည်းသိပါစီလို့ပြောမှဆိုရှင်မိစ္ဆာတိတ်ဖြစ်ပါအစမပြေတော့ဒီလိုကိုကိုကိုအတိလည်းမဆူတောင်းရပါဘူးသူတပါကလည်းအတိလည်းမဆောင်မဆူမတောင်းရပါဘူးဒီလိုမြန်မာနိုင်ငံမှာဒီမိုကရေစီဆောင်ရွက်ချက်တွေကိုဒါဆိုဒီကန်ဆာရောဂါဆိုတဲ့အဲ့ဒီစစ်တပ်ကိုဒီလိုကအဲ့ဒီကန်ဆာရောဂါဖြစ်တဲ့စစ်တပ်ကိုဖယ်ချင်းကြိုးစားမှုတွေမှာမရတဲ့ပါမရှုံချတဲ့ပါအားပြီးလဲရပါတယ်အားမပယ်ပယ်လဲရပါပြီလောဘဒေါသမောဟပဲဖဲကြပါဥပက္ခနာအထုကြပါဆရာအဲ့ဒါတော့ဟောလို့ရပါတယ်နော်ဒါနဲ့ကင်ဆာရောဂါကိုတော့ဘာမှမပြောပဲနဲ့ဒီခန္ဓာကိုယ်ရဲ့အပြည့်ပါပဲဆိုလို့ဒီခန္ဓာကိုယ်ကတခါတည်းတွားပါစီဆိုတာပြောတာကအရှင်ပြာဘယ်သူမှလည်းခံမှာမဟုတ်ဘူးအဲ့တော့အရှင်ပြာကတကယ်ပြောတယ်လို့ယုံကြည်သွားရင်အရှင်ပြာတော့ရောအခုလည်းအရှင်ပြာကတော့အောင်ဆန်းစုကြည်ရပါစီဆိုတာပြောတယ်လို့ပဲသာပြီဆိုတော့ပြတ်တက်လာရှင်လုံးဝမရချင်းမြန်မာနိုင်ငံကစပါလို့ချစ်နိုင်ငံဒါမှမဟုတ်စင်ကာပူနိုင်ငံပေါ်အာရှနိုင်ငံလေဒါထိုင်းနိုင်ငံနဲ့ပြောင်းဒီဗီရိုကနိုင်ရှင်လိုက်မယ်ဆိုရှင်မြန်မာနိုင်ငံမှာမငင်းချမ်းဘူးဗီယက်နမ်နိုင်ငံနဲ့ဖြစ်စီဒါကမ္ဘောဒီးယားနိုင်ငံဖြစ်စီအဲ့ဒီနိုင်ငံတွေလောက်မငင်းချမ်းဘူးအဲ့တော့မငင်းချမ်းအနေငယ်ပဲမငင်းချမ်းဆိုတာမဟုတ်လေလုံးဝကွာတယ်လေလုံးဝကွာအဲ့တော့အဲ့ဒီလောမှာဝါချချစ်ကိုတပည့်တို့ကစဉ်းစားရတာဘာကြောင့်ကွာတာလဲဘာကြောင့်မြန်မာနိုင်ငံမှာအဲ့လောက်ကြီးကွာတာဘာလို့ထိုင်းနိုင်ငံစင်ကာပူနိုင်ငံတို့ဒီဗီယက်နမ်နိုင်ငံလောက်ဘာကြောင့်မငင်းချမ်းနိုင်ကြီးလဲပေါ့နော်အဲ့တော့အဲ့ဒီမငင်းချမ်းနိုင်အောင်တပည့်တို့ကဘယ်လိုစဉ်းစားသင့်လဲဆိုတော့အတိတ်မှာအရင်တုန်းကအဲ့လောက်ငင်းချမ်းဘူးလားဆိုပြန်စဉ်းစားကြည့်ဆိုထိုင်းနိုင်ငံလောက်စင်ကာပူနိုင်ငံလောက်ပြည်နယ်နိုင်ငံလောက်မြန်မာနိုင်ငံငင်းချမ်းခုလားဆိုပြီးတော့စဉ်းစားကြရအောင်အဲ့တော့ဒီပိလူကတွေ့ရတယ်တမိုင်းမှာကောက်ကုန်းကိုတွေ့ရတယ်စစ်တပ်ကမူဝန်လာသိခင်တော်အောင်ဆန်းစုကြည်အဲ့ဒီခါမှာမွေးလောက်မွေးပဲမွေးထားတာစစ်တပ်ကမူဝန်လာသိခင်ဒီသူရဲ့အနာပထမမသိသိခင်အဲ့ဒီခါမှာတော်တော်အဆင်ပြေငင်းချမ်းသိတော်တော်အတန်းငင်းချမ်းသိစစ်တပ်ကဝင်လာပြီးတော့နီးချမ်းတော့ချာနိုင်ငံတွေနဲ့ကွာတော့ပြီးရင်ဒေါ်အောင်ဆန်းစုကြည်က2010မှာ2020ဒေါ်အောင်ဆန်းစုကြည်ကလွတ်လပ်ရေးရသွားပြီးတော့အဲ့ဒီအခါမှာလည်းဦးစင်းတို့ကဘာတွေ့လဲတခြားနိုင်ငံတွေနဲ့နီးချမ်းကြီးတော်တော်ညီတော့ပါဘူးတွင်းတော့တောင်းရမှာ minus ဖြစ်သွား minus ရတယ်လား minus အကြီးအကြီးအပြဒူပြဒါရီပစ္စည်းခိုးတယ်ဖျက်တယ်တတ်တယ်သူတို့ကကူညီပေးတဲ့လူတွေကိုရက်တဲ့ဒါစစ်တကလို့အရှင်းဒီနေလို့ဒီနေ့ဘုံညာနေတဲ့ဆွေးနွေးချက်ရှိတယ်ဟုတ်လားအဲ့ဒါဆိုရင်ဘုံဘုံနေရအောင်ဆရာတော်ကအဲ့ဒီအန်ဂျီရဒီနေတွေ့ဆုံမှုမျိုးဆွေးနွေးမိဒီနေ့နာရအဲ့ဒါချာနိုင်ငံမှာနိုင်ငံချစ်နိုင်ငံမှာအမေရိကန်နိုင်ငံမှာဆက်နိုင်ငံတွေဆရာတော်တော့အမေရိကန်ကြောက်လို့ရအောင်လေကြာဘရင်းကရှိရဲ့အတွက်ကြောင့်ဆရာတော်တို့ကဆက်နေပါတယ်ဆရာတော်ကမိန့်ထားတာကဒေါ်အောင်ဆန်းစုကြည်ကလို့ကိုရပါစေဆိုတဲ့ပြောချက်ဖြင့်ဆရာတော်ကမြန်မာနိုင်ငံအတွက်ဆရာတော်ကယဟန်ဆရာတော်ယဟန်လို့တမမထားတော့ဆေရောကိုဦးစင်းဘက်ကလည်းအခုလောလောဆယ်အပြည့်လို့မရပါဘူးဆေရောကတမတော်ကအလို့ကိုရပါစေ NUG ကလို့တာကောင်းတယ်ဆိုတာဆေရောကခဏခဏဟောမယ်ဆိုရှင်ဦးစင်းကစတွေ့ပြီးတွေ့ပြီးအကြီးဆုံးလူနဲ့တွေ့ပြီးနေတယ်အခုတော့မရသေးဘူးဆေရောကတာဟောတယ်မလာဘူးတာနေပတ်စတူမတာဘူးမဖြစ်နိုင်ဘူးလို့ပြောပြတာပြောတဲ့တိတ်တော့အတွင်းမှာပြီးတော့အပြစ်ဖြစ်နေတယ်ပြောတော့ပြောတာဩဒီယဟန်မှာမဟုတ်တဲ့ပုံပုံနဲ့တွားတွေ့ရမလားအဲ့လိုမတွေ့ချင်းဘူးအဲ့လိုဒီပေတော့အဲ့ဒါအပြစ်ဖြစ်တော့မြန်အရှင်ပြားကမကန်တဲ့စကားတွေစာပြုတ်ပြီးရင်တခါနဲ့အမတန်ချမ်းသာမှာတကယ်လို့အကောင်းဆုံးတရားချမ်းသာမှာအစ်ပြောတဲ့စကားတွေ2500ရှိလာပါဗျာဒါတော့တကူလျှောက်ချင်တာကတော့ဟိုဆရာတော်ဖခင်ရဲ့မိမဲ့အမေကအဲ့လိုမျိုးနိုင်ငံရေးရနေပြီးတော့ဒေါသစုကြီးထွက်သွားစီတယ်တကောမဟုတ်ပါဘူးခင်ဗျာဒါပေမဲ့အားလုံးကအဲ့လိုပဲနားလဲမှန်ပါတယ်ခင်ဗျာသူတို့တွေကအဲ့လိုယူဆလွဲပြီးတော့
လိုလက်ခံထားတဲ့အကြောင်းအဲ့ဒါလေးကိုဦးစီးနေနေအောင်ဖြည့်ရှင်းပေးနိုင်လို့ဒီဘက်တနေ့ကဦးစီးနေတော့တော်တော်ဖြည့်ရှင်းတော့ပါဘူးတော်တော်ရှင်းတော့ပါဘူးမှန်ပါဗျာအဲ့တော့တပည့်တော်တို့ဘက်ကပါလေဥပမာပေါ့နော်ဆရာတော်ဖခင်ကစစ်တပ်ကိုလည်းနားထားပါလေခင်ဗျာဘာဖြစ်လို့လဲဆိုတော့တက်ကိုလည်းဟိုပေါ့နော်အခက်တွေကဆင်းနေတယ်ပြီးတော့နေရာယူနေဆရာတော်ကကြားကနာလို့ပြောပါလေခင်ဗျာအဲ့တော့အဲ့လိုမျိုးပြောတာလို့ကြတော့တပည့်တော်ဘက်ကဟုတ်ပတ်ပြီကိုချပြောက်လို့မရပါဘူးခင်ဗျာ။ဘာဖြစ်လို့လဲဆိုတော့နိုင်ငံတော်ဒီကသူတို့ကပတ်ပြီကိုချခိုင်းနေလို့ကြောင့်ပဲတော့တော့အဲ့လိုမျိုးပတ်ပြီချမှုမရှိပါဘူးခင်ဗျာ။အဲ့လိုစင်ကာအဆင်စုကြည့်နေပါလေဒီလည်းမဟုတ်တဲ့ဘူး။ဟုတ်တယ်တော့ကတခုရှောက်ထားကြပါလား။တကယ်လို့ဒါဘုံဘုံနဲ့အချင်းလေးအချင်းလေးမဆူလို့ရှင်ဆရာတော်နဲ့အဲ့လိုတက်တော့တပိုင်းဆိုင်ရာနဲ့တွေ့ဟိုတရားခေါ်တဲ့အခါကျရင်ဘုံဘုံလည်းပြစ်ပါတယ်ခင်ဗျာ။ဘုံဘုံကိုလည်းလိုက်ပြီးတော့စွေးနေကြီးပို့ပြီးတော့ဟိုတဲ့ပြောတယ်လို့ထင်ပါတယ်ခင်ဗျာ။အော်တက်ကလာပြီးတော့ဦးစင်းနဲ့ဆွေးနွေးမယ်ဆိုတာဘုံဘုံဆရာတော်နဲ့ဆွေးနွေးတဲ့အခါကျလို့ရှိရင်ဘုံဘုံကိုပြင်ပါလေခင်ဗျာအော်ပြင်ပါလေရပါတယ်ဦးစင်းကတော့မြန်မာနိုင်ငံကိုဦးစင်းကိုပဲတက္ကရာကမာတွေမှာဝန်ခွင့်မပေးတော့ပါဘူးအဲဆိုတော့ဦးစင်းကလည်းအန်တီရများတော့အော်အဲ့ဒါဆိုရင်တပည့်တော်တကူတော့ဟိုနည်းနည်းစူးစမ်းကြည့်ပေးပါမယ်ခင်ဗျာဆူဆူမှရပါမယ်အဲဘယ်လိုလဲဆိုတော့စူးစမ်းကြည့်ပေးတာဘာဖြစ်လို့လဲဆိုတော့ဘုံဘုံရဲ့အနေနဲ့အော်ဘုံဘုံရဲ့အတွေ့အကြုံတွေကိုသူတို့နဲ့အရက်တွေ့ပြီးတော့ဆွေးနွေးကြည့်နေဆိုပို့ပြီးတော့အဆင်ပြေနိုင်မယ်လို့ထင်ပါတယ်။ဒါကြောင့်ဒီမဲ့တော့ပြောကြည့်ပါမယ်။ဒီလောက်ဖြစ်တယ်။ဦးစင်းမှာဘောချုံဒိုလက်ချနန်ညမောကဘူရောမူတရားတော့ဘောချုံနဲ့လည်းမဟုတ်ဘူးတော့ဘုံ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 ဦးစင်းကမြန်မာနိုင်ငံမှာဘုံဘုံတူဦးစင်းရဲ့တက္ကသိုလ်ကြီးဖြစ်ပါတယ်။တော်တော်ကောင်းတဲ့တက္ကသိုလ်ရပ်ပူနဲ့ဒီနိုင်ငံဘောဒီတင်တာဘာတင်တာလဲနိုင်ငံရေးတင်တယ်လို့ခေါ်တယ်မှာအာနာတင်တာအာနာဟုတ်အဲ့ဒီအာနာတင်ပြီးရင်ဒီလေးဦးစင်းကအဲ့ဒီဘုံမှုနဲ့စကားပြောတယ်ဘုံမှုရယ်ဘာတဖြစ်နေလဲဦးစင်းကအဲ့ဒီဘောချုံဘုံနဲ့ပြောရမယ်ဆိုရင်ပြောမယ်လို့ဒီဟာလုံးဝလုံးကြီးအဆင်မပြေဘူးလို့ပြောအောင်မယ်လို့ဦးစင်းကအရင်ပုံမှုကိုဒီတကယ်ပြောတယ်တကယ်ပဲအဲ့တော့ပုံမှုကဘာပြောလဲဆိုတော့အရှင်းတရားဒီတိတော်တို့မှာဖုန်းစစ်တာလေအကုန်လုံး recording ဖြစ်သွားပါလေ